ชาตึ่งเนธรรมะยิเบิดาจีบาซะทุบเด้อโหชาตึ่งเนธรรมะยิชีไกอุซินลีฮ้อไล่ตา9นาทีจ่อๆหลอกยောက်ตัวลูกเค้าเนี่ยเลยเตยร่อมาชีหลับบ่าวตยานาบีก็อนินะเลยดีลูกชีไกก็อุซินลีดิฮ้อได้คํามาไม่ปิ้งญาเนี่ยไม่งี้ลุจาตามาบุญนี้โหลฮ้อได้ပြောได้ปู่กูนี่นอกๆอาคามาเมียๆปั่วถั่วพี่รอลาจ้ะซะจะบาซุลิมะนี่กะตรงน่ะบุญนี้ပြောแก่ได้ซะล้างน่ะดีนี่มาซะฮ้อยามาဖြစ်ป่ะพญาโกโรเมียจีตัดต่อเฉินชาရှိတော်မူခြင်းอาคาตรงน่ะยะฮะเวดะฮะโรวิคุยุสติพุทธะตาตะเนသောမံလောကံပပတိတိအပ္ပမုတ်တော်ဝါစန္ဒီမာလို့ဒီဒေသနာဘုရားဟောပါဘယ်သူအကြောင်းပြုဟောကလေးလို့ဆိုတော့ရှားတိတ်နဲ့ဓမ္မရိတ်လို့ဘုန်းကြီးအမိပေးထားတဲ့ခုနှစ်နှစ်သားကိုရင်သူမနာလေးကိုအကြောင်းပြုဟောပါဘာကြောင့်လို့အတူအကြောင်းပြုဟောသလဲဒီခုနှစ်နှစ်သားကိုရင်ကလေးကိုယဟန္တာကြီးဖြစ်မှမသိကြတော့ပုထုဇဉ်ယဟန်းတွေကကတုံးပုလို့ပုလက်မောင်းဆွဲရန်လို့ရန်အေးမိုးဒီဆတော်လေးမင်းနိုဘူးလေးပါသေးလားကွာဇလူစကြတဲ့ကိစ္စကိုဘုရားကိုတော်မြတ်ကြီးယင်မတော့မူပါလေယင်မယုံတွင်မကသူ့အကြောင်းပြုပြီးတော့လည်းပဲတရားနာပိဋကဒီဒေသနာကိုဟောပါဒီတော့ဒီသူမနာသာမဏေအကြောင်းဟောမယ်လို့ဆိုတော့ဘုန်းကြီးတို့ဇက်ဆောင်နေလဲစုံအောင်ထဲမှာအကွက်လဲပါလိမ့်တရားနာပိဿာကြီးကိုဘုန်းကြီးနာနဲ့မေးမယ်ပေါ့ပိဿာကြီးဟို12တောင်ရှိတဲ့တိုက်ခန်းမီးမထုံးမဲလဲနာဘူးပါလိမ့်မယ်ဘာဝမယ်ဘာဝပြောပါလိမ့်ပြောလိုက်ပြီတော့ညုံစီစီလို့ပိဒါကြီး12တောင်ရှိတဲ့တိုက်ခန်းနဲ့မီးမထွန်းအောင်မီးမထွန်းမနဲ့လင်းတာဘယ်သူပါလိမ့်အဲဒကမတွေကလည်းသူတို့ပဲဆွဲသွားပပပရိပါဗျာဒကာတွေကလည်းယောလိုက်သွားတယ်ပပပရိတဲ့နည်းနည်းလေးစဉ်းစားနားထောင်နော်ပပပရိကခုနှစ်ဆောင်တိုက်ခန်းမီးမထွန်းမလင်းတယ်အခုဘုန်းကြီးမေးနေတာကကျဆယ်နှစ်တောင်ရှိတဲ့တိုက်ခန်းကိုမိမထုံမဲ့လင်းပေါ့ပေါ့ရီမဟုတ်ပါဘူးရှင်အနုယုဒ္ဓမင်းသာလို့ဒီလိုခေါ်ပါတယ်ခမင်းဖြစ်ရာအရက်ကိုမသိတဲ့မင်းသား၄ယောက်ထဲမှာပါဝင်ခဲ့တဲ့ရှင်အနုယုဒ္ဓမင်းသာဒီတော့နုယုဒ္ဓမင်းသားဘဝတွေကိုရှောက်ဟောနေမယ်ဆိုရင်သူမနာဇက်လန်းနည်းနည်းလေးနှောင့်သွားပါလိမ့်အဲ့ဒီအနုယုဒ္ဓကျွတ်တို့ခတ်တုတ်တုတ်ပဲပေါ့ယဟန္တာဖြစ်လိုက်ကြပါလို့ရှင်အနုယုဒ္ဓယဟန္တာကြီးလို့နေလတစုထင်းထင်းရှားရှားနဲ့ဗုဒ္ဓဘာသာဝင်နဲ့ကြားဘူးကြပါအဲ့ဒီရှင်အနုယုဒ္ဓကဘယ်နေရာမှာဣတရက်ရတယ်လဲလို့ဆိုတော့ဘုန်းကြီးတို့ဒိဗ္ဗစက္ခုအရာမှာဣတရက်ရဒိဗ္ဗစက္ခုဆိုတာဒိဗ္ဗကနတ်စက္ခုကမျက်စိနံမျက်စိကဲ့သို့ဖောက်ထွင်းပြီးတော့မြင်နိုင်တဲ့နေရာမှာတော့ခြေသားတော်ငါရဲ့သားတော်ကြီးအနုယုဒ္ဓအမျက်ဆုံးပဲလို့ဧတရက်ပေးစာလိုပေါ့ဗျာမြန်မာလိုပြန်တော့ယာရုပေးလိုက်နံမျက်စိအရာမှာငါဖရာအောင်သူအမျက်ဆုံးအဲ့ဒီရှင်အနုယုဒ္ဓရဟန္တာကြီးသည်ဒီကနေ့တော့တရားနာပိဋကနိရောဓသမာဓိမှာအထကျွတ်တို့ကျေးဇူးရှင်ရှာရပြီကိုသူရဲ့အတိတ်ဇာတ်ကြောင်းလေးပြန်ပြောင်းပြီးတော့ကြည့်လိုက်တော့ဩငါပြီဟောလုံးရတဲ့နောက်ဘဝကအနာဘာရလို့ခေါ်တဲ့ထမင်းဦးဒန်းသမားရဲ့သားဖြစ်ခဲ့ပါလားမှန်နော်အနာဘာရတဲ့အဲ့ဒီထမင်းဦးဒန်းသမားရဲ့သားဖြစ်ခဲ့စဉ်အခါတုန်းကငါဒီသူမနာတထေကြီးထံမှာမိခိုးခဲ့တယ်သူမနာတထေကြီးရဲ့ထံမှာမိခိုးပြီးတော့စတော့လာရမှတနေ့တစ်နေ့ကြတော့အာနာပါရဒီထမင်းစားမလို့ဆံလုံးပြီးပြီးတောင်ဟုတ်ရှာပါဘူးဆင်းရဲသားဆိုတော့သကွဲထမင်းလေး
အဲ့ဒီသကွဲထမင်းလေးကိုစမလို့ခံပြင်းနေရောပြုံးမနဲ့ပစ္စေကဗုဒ္ဓအရှင်မြတ်ကြွလာပစ္စေကဗုဒ္ဓအရှင်မြတ်ကြွလာတော့ဟာပစ္စေကဗုဒ္ဓအရှင်မြတ်ကြွလာပါဖြင့်လားဟဲ့အနဘာရမင်းအခုဒီဘဝမှာဆင်းရဲဆံလုံးမပီတဲ့သကွဲထမင်းကိုမင်းစားရမင်းပါပြုလို့ဆင်းရဲသလဲအကြောင်းဆရာလိုက်တော့ပုပ္ပေသကတပုညတာဆိုတဲ့ဒါနစက်ကြီးမင်းပြက်လာခဲ့တယ်။နောက်ဘဝကမလှူခဲ့လို့ဒီဘဝမှာမင်းဆင်းရဲတော့ဒီဘဝမလှူဘဲနေလို့ရှိရင်ဒီဘဝကပေပြီးတဲ့ဟိုဘက်ဘဝကြရင်မင်းကုန်းကောက်ဆရာတောင်ရှိမှာမဟုတ်ဘူး။အနာဘာရာမစမ်းနဲ့ဒီတလတ်စာလေးကိုမင်းမစားဘဲနဲ့ပြည့်စေကဗုဒ္ဓအရှင်မြတ်ဟာလူဝါရောလာရဲ့လို့စေရနာကြီးကတိုက်တွန်းချက်ပြုပြီးတော့ဟောယခုချက်ချင်းမတရားနာပြီလားသမင်းမကများလေးကင်ပြီးတော့ပြည့်စေကဗုဒ္ဓထားလူပါရင်လူတော်ပြည့်စေကဗုဒ္ဓအရှင်မြတ်ကချက်တော့သမင်းပကံများတဝက်လောက်ကြတော့လက်ကလေးကာပြလက်ကလေးကာပြပါဇက်ကမပြောတော့လဲပြောမခဲ့သူပေါ့အဲအာဏဘာရငါအကုံလောင်းလိုက်လို့ရှိရင်မင်းစားစရာရှိမှာမဟုတ်တော့ဘူးမင်းစားဖို့တဝက်လောက်ချမ်းအောင်တော့လို့ဗဇက်ကမမိန်တော့လဲမိန်တကဲ့သို့လက်ကလေးကာပြတယ်ဗျာဒီနေရာမှာတရားနာပရိသတ်ကြီးနည်းနည်းလေးသဘောပြည့်ပြည့်ဝဝနဲ့နာကြကြည့်လိုက်ပေါ့အလှကံပုဂ္ဂိုလ်ဖြစ်တဲ့တန်ဃာတော်များသည်လူရပုဂ္ဂိုလ်ရဲ့အပေါ်မှာမျက်ကွက်ပါတယ်မိစ္ဆာပစ္စည်းလေးပါဒါယကာရူရဲ့အပေါ်မှာသံဃာတော်အရှင်မြတ်များညှာတာတော်မူပါတယ်မိစ္ဆာဤထဲတချို့ကသမဏကရှင်ကနဲ့သံဃာတွေကိုဘယုတ်ဒုက္ခပြောမယ်တချို့ကများဘုန်းကြီးတွေလူကိုယ်တွေလောက်ချင်းနေအလကားပဲတဲ့အလုံးမရှိအကင်မရှိနဲ့တကားတော်မှလှူတဲ့ဆုံးကုန်လက်ဆေးအသာ၌ဥပြင်းစင်းဆိုတဲ့အတိုင်းပြင်မော်စင်းသင်္ကန်းခေါင်းမှုချုံအိတ်ဖော်ရတာတဲ့သူတို့အလုတ်ကသမန်ငါရှန်ငါလေးပြောတာလွယ်ပါဘူးဗျဘုန်းကြီးဘောကလွယ်တယ်ထင်ဆန်းကြည့်ပေါ့ဒီထဲတချို့လူတွေကပြောသေးဘယုံဒုက္ခအာမမင်းပြင်းဘုန်းကြီးဝက်ပါလားကွာတော်ဆံကြတဲ့လူတွေကျွတ်တို့ဘုန်းကြီးတွေကပြင်းလို့ဝင့်နေတဲ့အတိုင်းပဲဒါလွယ်တယ်ထင်လို့ပြောတာခုနှစ်ရက်လောက်ဒုံတဘဝစ်တာတောင်မှသုံးရက်တစ်ပိုင်းနဲ့ကိစ္စချောတဲ့လူတွေကမင်းပြင်းဘုန်းကြီးဝင့်ပါလားတမန်ငါရှန်ငါပြောနေတာနော်စမ်းကြည့်စမ်းကြည့်ဘုန်းကြီးဘဝအစားချောင်လို့အလုံးမလို့ရပဲနဲ့စားအိတ်နေရတာလွယ်ကူတယ်ထင်လို့ရှိရင်ဗမာစားချောင်လို့အလုံးမလို့ရပဲနဲ့စားအိတ်နေရတာလွယ်ကူတယ်ထင်လို့ရှိရင်ဗမာပြည်ပဲယောက်ျားတွေရှိတော့မှာတို့ဘုန်းကြီးကြီးဝင့်ကုန်မှာပေါ့လွယ်ပါဘူးဗျဟုတ်လားတိုင်းဘူးဝါရှာကျွေးမလို့တချို့ဘုန်းကြီးဘုရားလွယ်တယ်ထင်လို့တမန်ငါဆံသာပြောနေတာတခါဒကမတွေလှူတဲ့ဆုံးကွန်းကိုဖုံးပေးနေရတဲ့တန်သာတော်အရှင်မြတ်တွေမှာကြည်အောင်လုံနိုင်မှတော်ခါကြပါကြည်အောင်မလုံနိုင်ရင်တန်တွေတန်သေးစားရတာလည်းအတူတူပဲကြရှင်းရှင်းပြောရရင်တကားတော့မှလူတဲ့ဆုံးကုန်းကိုစားပြီးကြည်အောင်မလုံနိုင်ရင်အစိတ်စားရတာနဲ့အတူတူပဲဘုန်းကြီးကလွယ်တယ်မထင်နဲ့လူတွေသေရင်သပိတ်သွတ်လို့ရတယ်ဗျဘုန်းကြီးသေရင်သပိတ်သွတ်မရရှင်းဆိုသွားတာဘယ်သွားတာတော့မအောင်မင်းနဲ့သွားတာပဲသွားတာပဲလို့တော့မှတ်ပေါ့မကြည်ရင်မကြည်ရင်တော့မလွယ်လုံးလို့တရားနာပြေသက်ရေးတရားတော်မတွေလှူတဲ့ဆုံးကုန်းကိုဖုံးပေးပြီးတော့ကြည်အောင်ဆက်တော်မူရရပါစာပင်းရင်သင်စာမသိရင်စာချစာမချရင်တရားအားထုတ်တရားအားမထုတ်ရင်တရားဟောဒါဒီလုပ်တွေတစ်ဖက်ဖက်ကတော့လုံနိုင်မှာဘုန်းကြီးကတော့တော်တာကြ
ကျွတ်တော့ကြားဘူးတဲ့ဇကပုံလေးနဲ့ပြောရမယ်ဆိုရင်အတော်တောင်ကျက်သိထစရာကောင်းရွာတရွာမယ်တရားနာပိဋကကြောင်းပေါင်းမှာလှဲနဲ့နွားနှစ်ကောင်ဘုရားကြီးမယုံနိုင်တော့လှဲသမားကရိုက်တယ်ကြာတအားရိုက်တော့ဘုန်းကြီးကနွားတွေတနာလို့ထွက်ပြီးတော့ပြောတာပေါ့လေအမှန်တော့ရှာရှည်လိုက်တာပေါ့ရှာရှည်တော့လေကျွတ်တော့ရှာခောက်တဲ့လူနဲ့တွေ့တော့ငါးပါးမောက်တာပေါ့ဟဲ့တကအားလုံးကတော့ရိုက်လှကြီးလားကွာမယုံနိုင်ဘူးလို့လူလိုလည်းမပြောတာဖူခအတော်သိရိုက်ပါခမကျုပ်နာလှကြီးရဲ့လူလည်းပြန်ပြောတာဖူခလူလိုလည်းအပန်ထွက်အောင်တနာအောင်ငူမပြတာဖူခမယုံနိုင်လို့ပါကွာငါရှိရင်ယုံနေတဲ့တကုန်းကုန်းနဲ့သိမရိုက်ပါနဲ့ဘုန်းကြီးကတနာလို့သွားပြောတကာကဘာပြန်ပြောတယ်ထင်အကောရရိုက်မှာပေါ့တဲ့နောက်ဘဝတုန်းကသင်္ကန်းဝှက်သူများလှူတာတွေစားပြီးစိတ်ကလေးမှမစိတ်ဖဲနဲ့ဟာကဲကြည်စမ်းများဘလောက်နာတော့ဒါကြောင့်ယဟန်ဘဝကိုတမန်ကရှံကလေးနဲ့အချောင်စားပြီးအဲ့နေလို့ရတဲ့ဘဝတော့မထင်နဲ့တကားတို့လွဲလဲထင်ရင်တော့ကျွတ်တို့မှားကျင်တာကစမ်းကြည့်ကြတော့ဒါပဲမှားခဲ့ပြရသည်မနေ့ကလည်းဒီကိစ္စတွေတော်လေးပြောခဲ့ပါပြီယဟန်ဘဝနဲ့ပတ်သက်ပြီးတော့ကြည့်တရားနာပြိတ္တမငဲ့ညာဘူးလို့ထင်ရပါနဲ့အခုအလူကံပုဂ္ဂိုလ်ဗျဤစေကဗုဒ္ဓဆိုတာနှစ်သိချင်းနဲ့ကဘာတသိချင်းမှဖြစ်တော်မူတဲ့ဖရာဗျဖရာငယ်ပေါ့တဝက်လောက်လက်ကဗျတယ်ဗျညာတော်မူလိုက်ပုံကငါအကုန်လောင်းရင်နဲ့မြင့်ဖို့မကြံပဲနေလိမ့်မယ်ဆိုပြီးလက်ကငါအကုန်လောင်းရင်နဲ့မြင့်ဖို့မကြံပဲနေလိမ့်မယ်ဆိုပြီးလက်ကဗျအဲ့လိုလက်ကဗျတော့အနာပါရကလေးနော်တပည့်တော်နဲ့ညာတော်မမူပါနဲ့ခင်ဗျာတပည့်တော်ဒီနောက်ဘဝကဒီလူမလူခဲ့လို့ဒီလူဆင်းရဲတဲ့ဘဝရောက်ရပါခင်ဗျာနောက်တန်းတရားအတွက်ဆင်းရဲတွင်နဲ့မှာကိုတပည့်တော်ကြောက်လှပါလို့ခင်အရှင်မြတ်အာလှူဒန်းရခြင်းပါခင်ဗျာဟောဒီထမင်းတယောက်စာလေးကိုအရှင်ဘုရားနဲ့တပည့်တော်မျှပြီးတော့ဖုံးပေးကြစားကြမယ်ဆိုရင်အရှင်ဘုရားလည်းမဝတပည့်တော်လည်းမမျှဖြစ်ပါလိမ့်ခင်ဗျာဒါကြောင့်အရှင်မြတ်ဒီလောကအတွက်မငှက်ွက်ဖဲနဲ့တပည့်တော်အတန်တရားအတွက်ချီးမြှောက်တော်မူပါဘုရားလို့ဒီလိုလျှောက်ပြီးအကုန်လုံးလောက်လူပုံလေးလည်းမှတ်ကြနော်ဒီဘဝအတွက်မချီးမြှောက်ပါနဲ့ဘုရားတန်တရားအတွက်ချီးမြှောက်တော်မူပါဘုရားလို့ဒီတိုင်းလျှောက်တတိတော်တတိတော်လေဟောဒီသမင်းတလတ်စာကိုတတိတော်မစားပဲနဲ့အရှင်ဘုရားအလှူဒန်းရသောကောင်းမှုကြောင့်ဖယားတတိတော်ဒီမရှိမလမဝဟုတဲ့ဇကားကိုနားချင်းလည်းမကြားရတဲ့ကိုနှုတ်ချင်းလည်းမပြောဆိုရတဲ့ကိုဖြစ်ရပါလို့ဤဖယားဆူတောင်းမှုလေးမှတ်ကြနော်ခမည်းတော်လည်းတောင်းကြပေါ့ဒီခေတ်ကြီးတောင်းလိုက်ပါလေမရှိဆိုတဲ့ဇကားမကြားရပါလို့ဤဘုရားတပည့်တော်မရှိဆိုတဲ့စကားနှုတ်နဲ့လည်းမပြောဆိုရပါလို့ဤဒါပူပူနေနေပေါ့ဗျာလောကီစုတောင်းပေါ့လောကီစုတောင်းဆိုတာကတော့လောကီစုနဲ့လောကီချမ်းသာကရလိုက်ရင်တော့ပူပူနေနေချမ်းသာပဲရတတ်ပါလေ။ဘာနဲ့တူတယ်လဲဆိုရင်တရားနာပိဋကတစ်စောင်းစီးတစ်ခွက်သေးဘူးပြားရည်ကလေးတစ်စက်ထည့်ပြီးတော့တောက်ရတဲ့ကဲ့သို့လောကီချမ်းသာကအပူများလာပါလောကုတ္တရာချမ်းသာကြတော့ပြားရည်ကြီးတတ်တတ်ပေါက်ရတယ်လို့အပူမနှောရောဆွက်ခြင်းမရှိတကယ်ချမ်းသာကြီးကိုအပြိဝါရနိုင်ပါတယ်ညာဒါဆူတော့ကလည်းမှားရကြလို့အဲ့ဒါလေးကြက်ကြက်ယူဆိုင်ကြဘူးအချို့ပြန်ဘုရားရှေ့သွားပြီးတော့ဘုရားဖူးပြီးဆူတောင်းတယ်ဘုရားကရှေ့ကထားတာဘုရားမမြင်ဘူးညာတိုင်ခင်ဗျားတို့ကကြုတ်လွန်လွန်းနေပြောမှာပေါ့ဘုရားရှေ့ကထားပြီးဘုရားမမြင်ဘူးညာဒီလိုပြောလိုက်တော့ကျုပ်ဟိုတစ်ချင်းတိုင်းဒီလိုဆိုလွန်တာပေါ့များလှုပ်ချင်လှုပ်နေကြအောင်မလှုပ်နဲ့တော့တစ်ချင်းနာမည်တွေကလည်းပေါ်လွန်းလို့ကျုပ်ကထဲ့ထဲ့ပြောရဒီထဲလူတွေမှရှာဖွေမရပါဘူးဆိုဟိုတစ်ချင်းတစ်ပုဒ်ကရှိသေးရှိတော့ရှိတယ်ရှားတယ်ရှိတော့ရှိတယ်အုံးမလေးကျုပ်စဉ်းစားကြည့်ဘယ်နဲ့ပါလိမ့်မတော်လို့အတိတ်ပဲတွေးကြည့်ခုလက်ထိသဘောမပေါက်သေးဘူးတစ်ပုဒ်လုံးနားထောင်ကြည့်ရင်တော့ပေါက်ချင်ပေါက်မှာပေါ့လေဒါတစ်ချင်းလည်းအပြစ်တင်နေတာမဟုတ်ပါဘူးကျုပ်နုံတယ်လို့ပြောမှဆိုမလွန်ပါဘူးပြိဿဖယားရှိဖယားကဖူးပြီးတော့ဖယားမမြင်ဘုံကျုပ်ပြော
ိမ်မှာကွာကလေးကအတွဲလိုက်ပန်းကြီးကြီးတွေကင်လို့လေဘုရားရှင်နှစ်ယောက်သမားထိုင်ပြီးတော့တယောက်ညနာတယောက်ကြီးတစ်ဖြီးကြီးတွေနဲ့ပဲဘုရားမြင်လိုက်ဒီထဲတောင်းကလေးကဘယ်ကစတောင်းနေထင်တော့ငှက်ဖြစ်တောင်းတကိုင်းနေရှင်ဖြစ်တောင်းတကျွန်းတဲ့ဗျာတရိษံကစတောင်းကောင်းရသေးတောင်းပုံတော့စူတော့မှားပုံနေပြောနေတာတချို့ဘွားကြီးတွေဘုရားဆွတော်တင်တင်ပန့်တင်တင်ဘယ်ကစတဲ့ထင်လို့နိဗ္ဗာန်တော့ဘယ်နေမှမသိသေးဘူးဒီလန်ဒီသာဒီမယာနဲ့ဟောလုတ်ကုန်တောင်းပုံတောင်းပုံဒီထဲတချို့ကျိုးနဲ့သူ့အံလဲသူ့မကြဘူးနောက်ဆက်တွဲလေးကပါသေးဥမာကွဲကတိုင်းမပြတ်ဆိုတာကြီးဘယ်လိုလူကဆိုပြီးဥမာမကွဲခြင်းလေးဘူးတဲ့ဒီတော့ခင်ဗျားတို့စူတော့မှကြရင်ကျွတ်တူမတ်စက်တော်ရဘုရားဖူးတဲ့ကျွတ်တူရှမ်းဖိုးကြီးလို့ဖြစ်မှာပေါ့ပြောရအောင်စက်မိလို့မတ်စက်တော်ရဘုရားကိုတွားပြီးတော့တောင်းနှလုံးနဲ့တောင်းထိတ်ရောက်အောင်တက်ပြီးတော့ဘုရားဖူးတဲ့ရှမ်းဖိုးကြီးဟောဒီဘုရားစူတော့ပြည့်တယ်ပြောတယ်တဲ့မတ်စက်တော်ရဘုရားငါလဲစူတော့မှငါဟောဒီတောင်းထိတ်ရောက်အောင်တောင်းနှလုံးထမ်းပြီးတော့တက်လာရတာအတံပင်မန်းဒီဖရာဆူတောင်းပြည့်တယ်ဆိုတော့ငါထမ်းလာတဲ့တောင်းနှလုံးတော့ပေါ့အောင်ဆူတောင်းပါဆူတောင်းပြီညို့မှန်လားပါဗျာတဲ့ဖရာတပည့်တော်ဒီဟောဒီပန်းစီမီဖျောက်နိုင်လှူဒန်းရတဲ့ကောင်းမှုကြောင့်ဒီကုသိုလ်ကြောင့်ဖရာတပည့်တော်ထမ်းလာတဲ့တောင်းနှလုံးပေါ့ပါရစေပါဖရာတိုင်းနိဗ္ဗာန်ပဲနေမှမသိဘူးတောင်းပေါ့အောင်ဆူတောင်းသူကရှေ့ကတောင်းနှလုံးပေါ်ပါစေဆူတောင်းနေတာနောက်ကလူတယောက်ကတောင်းနှလုံးအလစ်တုံသွားပြီညို့ကိုင်ခိုးသွားပြီပြန်လာနေကြတော့တောင်းနှလုံးထမ်းမလို့လှဲ့ကြည့်လိုက်တော့ဟောဗျာမင်းငါတောင်းနှလုံးမရှိတော့ဘူးတန်တော်ဒီဖယားဆူတောင်းပြည့်တယ်ဆိုတာဟုတ်တယ်ကိုင်ဖယားတကူကြီးရှင်တော့တခိုးခိုးပဲအမလေးဆူတော့ပြေးလိုက်တာမှထမ်းကြရမရှိအောင်တော့ပေါ့တယ်ဖရားပါလားနော်အေးဆူတော့ပြေးသွားကြာပြီမယ်လို့လေတရားနာပြေးတာပစ္စည်းကုန်တော့ဖရားပြန်ပြီးတော့လုံလုံးမယ်လို့အပြစ်တင်ရလဲဗျဘယ်လိုအပြစ်တင်တဲ့ချိန်လုံးတောင်းနှလုံးလူခိုးသွားတော့အမလေးလုံလုံးသနောလုံလုံးသနောဗါတဲ့နောက်ကเออมันชวยเสร็จတော့ဆိုပါလားဗျไอ้นี่ก็ซะပေါ်တာဗောလုံလုံးလောมันชวยเสร็จတော့ဆိုတာတောင်းနှလုံးအခိုးခံရလို့สู่ท้องပြည့်တာหลุนหละကြီးရဲ့ล่ะလို့အပြစ်တင်တယ်ဗျถ้าတောင်းတက္ကະဓမ္မတွေပစ္စည်းကုန်လူပန်းဖြစ်มาซိုးရင်လို့อนัตบาระธมิตนัสสาလေးหลู่ပြီးတော့สู่ท้องมုံလေးอายุไส้ท่านเนาะพญาตรีတော့ดีบวชมาซ่าย่าดาวมาแห่กั่วปานเนี่ยတပည့်တော်တန်တရားအတွက်ချီးမြှောက်တော်မူပါဗျာလို့အဲ့ဒါလို့လောင်းလူပြီးတော့မရှိဆိုတဲ့ဇာကနားနဲ့လည်းမကြားရနှုတ်နဲ့လည်းမပြောဆိုရတဲ့ကိုဖြစ်ရပါလို့ဤဗျာအရှင်ဖယားလို့တည်မြင်တော်တစ္ဆာလေးပါတရားကိုတည်မြင်ရပါလို့ဤဗျာလို့အဲ့ဒီဆုတောင်းဒီဆုတောင်းလိုက်တော့ပြည့်စစ်ကဗုဒ္ဓအရှင်မြတ်ကเอสีตังปัตติตังตงชังไคปาเมวะหะตมิสตุตินลูฤอไตปี้สีสู่ပြီးတော့สู่ไปไล่ပါยอเปียတရားနာပြိဿအဲ့ဒါလို့สู่ไปပြီးပြည့်စေကဗုဒ္ဓအရှင်မြတ်ပြန်ကြွတူမိခိုခါစားနေရတယ်ตุมนาตะเทကြီးထိချက်ဆောင်นักကตาทุขอยอยูตาทุตาทุตาทุလို့ต้องเจ๋งขอไล่တော့ตุมนาตะเทကြီးจ้าဟောကြည်စံဘယ်နဲ့တော့ငါပိတ်မှန်ဆောင်နဲ့ထိချက်ဆောင်နဲ့သည်ငါကုသိုလ်ကောင်းမှုတွေမြောင်များစွာပြုလာခဲ့တာသူပဲများအိပ်ပြောနေပါလေနေပါလေငါပြုတဲ့ကုသိုလ်ကြီးသူမှသူကအခုမှထပြီးတော့တာရုခေါ်ပါဗောလားသူကုသိုလ်တာရုခေါ်တယ်ထင်တာနော်ဟိုကမဟုတ်ဘူးဗျတနတ်စာလူတဲ့ဆင်းရဲသားလေးကုသိုလ်တာရုခေါ်နေဟဲ့ချီချက်ဆောင်နာအပင်းကြီးငါပြုတဲ့ကုသိုလ်တွေအခုမှသိလို့ခုမှသာဓုခေါ်သလားကိုဗျဒီလိုမေးလိုက်တော့ချီချက်ဆောင်နာကတဖြည်းကြီးတဲ့တင်ပြုတဲ့ကုသိုလ်ငါသာဓုခေါ်သည်မဟုတ်
ငါဒီလှူနိုင်တယ်တဲ့တနတ်စာကိုမစားဘဲနဲ့လှူတဲ့အလဘာရရဲ့ကုသိုလ်ကိုငါသာဓုခေါ်တယ်ဒီလိုပြောလိုက်တော့သတိနောက်ောက်ကျသွားတာပေါ့ဟာကြည်စမ်းပါငါသတိလှူတဲ့ကုသိုလ်ကိုသာဓုမခေါ်ဘဲနဲ့ရှင်ရသာလှူတဲ့ကုသိုလ်ထမင်းတနတ်စာသာဓုခေါ်တယ်ဆိုတော့ငါကုသိုလ်ရဲ့မျက်လို့ဖြစ်မှာပေါ့ငါကုသိုလ်ရဲ့မျက်လို့နေမှာပေါ့အေးဒီတိုင်းဆိုရင်ငါဒီတိုင်းမနေနိုင်တော့ဘူးဟောဒီအနာပါရလှူတဲ့ကုသိုလ်ကငါတဝက်ခွဲယူမှာမှတ်ကြနော်တရားတော်မကြီးသူများလှူတဲ့ကုသိုလ်တဝက်ခွဲယူပုံလေးကြုံပြောမလို့ခင်ဗျားတို့ပြောပြောနေကြပါတယ်ဗျတာရုခေါ်ကတဝက်ရတယ်တာရုခေါ်တာကလည်းပဲစေရဏလည်းခေါ်မှတဝက်ရမှာကောင်းတယ်ကောင်းတယ်လှူနိုင်ပါစေတတ်နိုင်ပါစေသာလနာတော်ကြီးကြီးဝအောင်ပြုသူနိုင်ပါစေဒီစေရနာတွေနဲ့တာရုခေါ်ရသူများခေါ်လို့ရောနှော့ပြီးအမလေးဘယ်နှသောကုန်လှူတဲ့တာဒုတာဒုတာဒုဝိကျေတန်းကြီးကိုတာရုခေါ်တာသူများနှစ်သက်အောင်လောက်နဲ့လောကကိုငဲ့ပြီးတော့ခေါ်တဲ့အတ္တဒီလောကဒီပတေးရဆိုရင်တော့ခင်ဗျားတို့တာရုသိခံကြမယ်မဟုတ်ပါဒါတော့အခုကြည့်ညာကုသိုလ်တဝက်ခွဲယူပုံလေးကြုံပြောတော့ဟဲ့အနဘာရလာစားအနဘာရတစ်ချင်းရှိရောက်ဒူးလေးတုတ်ထိုင်ဟဲ့အမောင်အနဘာရခင်ဗျာမင်းဘာကုသိုလ်ပြုတယ်လဲဟိဟာတစ်ချင်းမင်းကျွန်တော်ပြည့်စည်ကဗုဒ္ဓအရှင်များအားထမင်းတနတ်စာလေးလှူလိုက်ပါတယ်ခင်ဗျာအေးအေးအေးကောင်းလိုက်တာကွယ်ဘုဇော်လည်းမင်းငါပြောရအောင်မင်းဆင်းရဲတဲ့လူဆိုတော့မင်းကုသိုလ်ငါအမျက်ဝေပါလားကွယ်ငါတာဓုခေါ်ခြင်းလို့မင်းငွေတရားပေးပါမယ်အတပြားတရားရဲ့ဗျအဲ့တော့ခင်ရသာအနာဘာရကမျက်လုံးလေးပြုတ်ကြည့်မရောက်နိုင်ပါဘူးခင်ဗျာကျွန်တော်ကုသိုလ်ငွေတရားယူပြီးတော့ခင်ဗျတာဓုခေါ်ရအောင်အမျက်ဝေရောင်းလိုက်လို့ရှိရင်ဖြင့်ကျုပ်တနတ်စာလှူတဲ့ကုသိုလ်လေးရော့သွားမှဖြင့်ဟုတ်ကဲ့ကဲကဲကဲမင်းက200ပေးမဟိမရောက်နိုင်ပါဘူးခင်ဗျာ300ပေးမဟိဘာတာဓုခေါ်ခြင်းလို့ပါကွရောက်နိုင်ပါဘူးခင်ဗျာကံပြိတာတာဓုသေးတက်သွားတာ300တောင်ဖြစ်ဟဲ့400ကွာရောက်ပါဘူးဗျာ900ဟဲ့မရောက်မရစေနဲ့ခင်ဗျာတက်သွားလိုက်တဲ့တာဓုသေးတရားနာပြိတာ600 900 800 900ဟဲ့အနာဘာရတထောင်กว่าပိဒါကြီးဘယ်လောက်တယ်ကျုပ်ကဲတာဓုသေးတထောင်ကြီးတက်သွားငွေတထောင်ဆိုတော့အနာဘာရမျက်လုံးစီးရဲသားဆိုတော့ကလေကလေဖြစ်လာဟာတထောင်နဲ့နေဘူးဟာတထွက်တက်တထဲမင်းနေပါဦးခင်ဗျကျွန်တော်လိုက်ပြီးတော့ရှောက်ပြရစီခင်ဗျကြည့်စေကဗုဒ္ဓနောက်တအားလေးအပြေးလိုက်လိုက်ပြီးတော့ရှင်မယရှင်မယရှင်မယဟဲ့အနာဘာဒဘာတော့ဟဲ့တပည့်တော်အရှင်မယလှူလိုက်တဲ့ထမင်းတနတ်စာကိုအမျှဝေပါတဲ့ရောင်းပါတဲ့ဖခင်တာဓုခေါ်ခြင်းလို့ငွေတထောင်ပေးမတဲ့ဖခင်ဟဲ့အနာဘာဒအမျှဝေပြီးတော့ငွေတထောင်ယူလိုက်ပေါ့ကွယ်အိုးဖခင်တော်တော်ကြာတပည့်တော်လှူတာလေးဟေးအနာဘာရမလျော့ဘူးကွမင်းကဥပမာပြောမဟိမင်းအိမ်ရေနံကြီးမိခွက်ကလေးထုံးလိုက်စမ်းကွာထုံးပြီးပါပြီဗျအေးအေးစိတ်ထဲကထုံးလိုက်စမ်းဟိမင်းရေနံကြီးမိခွက်ကလေးကိုတပါးသောအိမ်ကမိခွက်တစ်ခုနဲ့လာပြီးတော့နှိကူးယူလိုက်မကွမင်းရေနံကြီးမိခွက်ထဲကလူတစ်ယောက်ကလာပြီးမိခွက်တစ်ခုနဲ့နှိယူသွားတော့မင်းမိခွက်မိတော့ရော့သလားဟိဟာအဲ့လိုတော့မလျော့ဘူးခင်ဗျာရေနံစီကောလျော့သလားဟိမလျော့ဘူးခင်ဗျာအေးကွဲတဲ့မိရေနံစီမိခွက်ကလေးနှိထားတာဟိုထုံးထားတာသူများလာနှိယုံနဲ့ဒါပေမဲ့တစ်ခွက်နှစ်ခွက်မကဘူးကွာရေနံစီမိခွက်ပေါင်းတရာတထောင်တထောင်နှိကြတော့လဲပဲမိမိခွက်မှာရေနံစီနဲ့မိတော့မလျော့ပဲနဲ့ဘေးကမိတွေကွာသွားတယ်ကွဲဝါကွာတဲ့ဟေ့ဟေ့ကုသိုလ်ကော
ောင်မှုသူများရစေခြင်းကပတ္တလူမောဒနာခေါ်နိုင်အောင်မင်းကပဋိဒါနရတာလေးအမြတ်ဝေလိုက်မယ်ဆိုရင်လေအဲ့ဒီမိခွဲ့ရင်နံစီမိတော့မလျော့သလိုမင်းလူတဲ့ကုသိုလ်ဒါနမလျော့တဲ့ပြင်လေမင်းအလူကိုတာလူခေါ်တဲ့လူတွေပါတဝက်စီရသွားကြလို့အနာပါရာပုံညဝဒနာဖြစ်တဲ့ဟဲ့မလျော့ဘူးကွယ်မင်းကုသိုလ်အမြတ်လာဝေလိုက်တော့ငွေတစ်ထောင်ယူလိုက်တော့ဆိုမှပြန်ပြေးလာအထင်းမင်းခင်ဗျာဟေးဟေးဘယ်နဲ့တို့ဟေးကျွန်တော်အမြဝေပါမယ်ခင်ဗျာအေးအေးဝေကွယ်အထင်းမင်းခင်ဗျာကျွန်တော်တနက်စာလေးလှူလိုက်ရတဲ့ကုသိုလ်ကောင်းမှုအဖို့ဘာခါကိုတထင်းမင်းအမြဝေပါတယ်ခင်ဗျာအမြအမြအမြလို့ဝေလိုက်တော့တထင်းကြီးကသာဓုသာဓုသာဓုလို့သာဓု၃ချိန်အနုမောဒနာပြုပြီးတော့ငွေတစ်ထောင်အပ်လိုက်ပါသည်မကြတော့မျိုးစုမျိုးသားတွေကျုပ်နည်းနည်းလေးမှားခဲ့ရအောင်မယ်နေနေမရဆိုတာအိမ်မှာအများတော်မနေနိုင်ကြဘူးအိမ်မှာအများတော်မနေနိုင်လို့မန္တလေးကတက္ကသိုလ်တယောက်ခရီးသွားဆိုကြပါစို့ခရီးသွားတော့မန္တလေးကဟောတက္ကမကြီးတယောက်ကတန်ဃာတစ်ပါးအခန့်တင်လို့ဆုံးကတ်လိုက်တယ်ဆိုကြပါစို့ဗျာခရီးသွားနေတဲ့တက္ကကြီးမသိဘူးပြို့မသိတော့သူ့စေတနာမပေါ်ဘူးဗျာအဲ့ဒါလင်းသာပြန်လာတဲ့အချိန်ခါမှာတော်မရှိတော့ကျုပ်တန်ဃာတစ်ပါးအခန့်တင်လို့ဆုံးကတ်လိုက်ရတယ်ကျုပ်ပြုတဲ့သွန်ဒါနအင်းကြီးရှင်အမြဝေပါတယ်အမြတော်အမြလို့ဆိုမှကိုကပြန်လာတဲ့လူကြီးကသာဓုသာဓုသာဓုလို့သုံးကြိမ်ခေါ်ပြီးစေရနာပေါ်မှာဒီကုသိုလ်လင်းသာရတဲ့ဗျဒကမတွေမှတ်သွားကြဒကာတွေလည်းထိုနည်း၎င်းပေါ့အမြဝေကြတချို့တကားတွေကထင်တတ်တယ်အမေငါရှာထားတဲ့ပစ္စည်းငါမိမလူတာပဲငါရတယ်မထင်တဲ့မျိုးစေရနာမပေါ်လို့ရှိရင်မိမလူတဲ့ကုသိုလ်ကိုရမည်မဟုတ်ပါကြည့်ပြအခုအနောက်ပါကလူတဲ့ကုသိုလ်ကိုအမျှဝေလိုက်တော့ဟိုကတာဓုခေါ်ပြီးတော့တဝက်ယူပြီးငွေတစ်ထောင်အပ်လိုက်ပြီဗျအဲ့ဒါလိုငွေတစ်ထောင်အပ်လိုက်တဲ့ကိစ္စအော်တတရဟန္တာကြီးဖြစ်နေတဲ့အချိန်ခါမှာဒိဗ္ဗစက္ခုအရာမှာဣတရက်ရတဲ့ရှင်အနုယုတ်တာမထေကြီးကအဲ့ဒီသူ့ဇာကြောင့်လေးပြန်ကြည့်တကောပရိသတ်ရဲ့အော်ငါဒီနောက်ဘဝကအာနာပါကသမင်းအိုဒန်သမားရဲ့သာဆင်းရဲသာဖြစ်ခဲ့တကောငါပြည့်တဲ့ကဗုဒ္ဓကိုတဏ္ဍစာလေးလှူတဲ့ကုသိုလ်အမြဝေးပါဆိုပြီးတော့တာဓုခေါ်၍ငါအငွေတစ်ထောင်ပေးခဲ့တဲ့ငါကျေးဇူးရှင်သူမနာကြီးသူမနာတထေကြီးယခုဘဝသူပဲရောက်နေရရှာပါလိမ့်မလို့မှတ်ကြမှတ်ကြယဟန္တာကြီးတောင်ကျေးဇူးရှင်ကျေးဇူးဆက်ရှင်လို့ရှာနေတာတရားနာပြုသငါငွေတစ်ထောင်ပေးခဲ့တဲ့တထေကြီးပဲရောက်နေပါလိမ့်မလို့လို့ကြည့်လိုက်တော့ဟောတတဝိဇ္ဇာတဝီတော့ရဲ့တောင်ချေရင်မှာမုံဓရွာကြီးဆိုတာရှိအဲ့ဒီငွေတထောင်ပေးပြီးတော့တာဓုခေါ်ခဲ့တဲ့တထေးကြီးကဒီမုံဓရွာမှာမုံဓရွာသူကြီးရဲ့ตาနှစ်ယောက်ထဲမှာสุละตุมนะဆိုတဲ့ตาအငယ်လေးလာဖြစ်တကောဗျပေးသားမြန်မာရန်သက်သက်လေးနဲ့ဟောနေတာနော်ဒီတော့ခင်ဗျားတို့ကမေးမှရှင်မရဘယ်တော့ကပါဠိရွတ်တုံးဆိုဘယ်ဘွဲတော့မှလည်းသိမရဘူး။ဒါနာလေတဲ့မိဟောနေတဲ့ဇတ်စင်ကလေးတိတိကျကျတော့မှတ်သွားပေါ့။ကဲတရားနာပရိသတ်သူ့ငွေတစ်ထောင်ပေးပြီးသာဓုခေါ်ခဲ့တဲ့တထီးကြီးကျေးဇူးရှင်ကိုပြန်ရှာတာဗျာယဟန္တာကြီးတောင်ကျေးဇူးရှင်ကျေးဇူးဆက်ဖို့ရှာသေးရင်ကျွတ်တုပုထုရှင်ဆိုတာဒီတော့တလုံးကျွေးဘူးသူ့ကျေးဇူးတိတကျဘူးကောင်းတယ်ဗျာ။ကဲကြည့်လိုက်တော့မုံနရွာသူကြီးကသားနှစ်ယောက်ရှိမဖာတုမနာနဲ့စုလတုမနာနှစ်ယောက်အေးသာကြီးမုံနရွာသူကြီးသားပဲနှစ်ယောက်ရှိနှစ်ယောက်ဘယ်သူနဲ့ဘယ်သူပါလိမ့်အာတုမနာလမ်းများလမ်းနဲ့ခင်ဗျားတို့တွန်းအော်နေပင်မန်းပြီးထိုးလဲကုန်ပါဦးလူတွေအများကြီးအသံမထွက်ဘူးမဟာတုမနာနဲ့စူလတုမနာစူလတုမနာတာငယ်လေးလာဖြစ်တာတရားနာပိတာသူကျေးဇူးရှင်ကြီးကအဲ့ဒါရှင်အနုယုဒ္ဓကိုရောမြတ်ကြီးကျွတ်တို့မုံဓရွာကြီးကြွပြီဆိုကြပါစို့ညာ
မုံတော့ရွာကြီးရောက်လာတော့ရွာဥထိတ်ကညောင်မင်းကြီးအောက်မှာသင်္ကန်းယုံနဲ့တရားနာပြီ။သင်္ကန်းယုံနေတော့မုံတော့ရွာသူကြီးကမြင်လဲ။ဟာငါမိတ်ဆွေရှင်အနုယုဒ္ဒဆရာတော်ကြီးကြွလာပါဖြင့်လား။ဟဲ့ဟဲ့ဟဲ့သုလသုမနာပါလာစား။မြင်ရလားဟိုမှာရွာဥထိန်ကြောင်မင်းကြီးမှရောက်တယ်။အဲ့ဒါငါမိတ်ဆွေဆရာတော်ကြီးရှင်အနုယုဒ္ဓဖြစ်တယ်။သွားသွားသွားဟဲ့တော့ပြင့်ကြီးသားဝါလူဝါဇူလာပြီတော့တရက်နေကြီးဝါဇူချောင်းမြန်းရှာသလားမသိဘူးသွားပြင့်ကြီးသားဟဲ့ဆိုတော့သူ့သားအငယ်လေးလွတ်လိုက်။ဟုတ်ကဲ့ဖေဖေကျွန်တော်သွားပြင့်မယ်ခင်ဗျဆိုပြီးတော့အပြေးကလေးသွားယဟန္တာမထေကြီးနဲ့ချင်းလန်းအစိတ်30လောက်ရောက်တော့ဟောကိုရှင်ကလေးတဖနက်ကလေးချွတ်ဟဲ့ငါကြီးများဓမ္မများမှတ်သွားကြတန်ခါမြင်ဝေးဝေးကဖနက်ချွတ်မန္တလေးတော့ကြွကြလာပဲလူခင်ဗျားတို့ကလည်းစင်ကြီးကပေးမှာမန္တလေးဖုန်ကြီးလာတိုင်းဖနက်ချွတ်နေရမယ်မယ်ဒီလိုလာမှာဟုတ်မန္တလေးများဖုန်ကြီးအရေးရှောင်းနေရလမ်းကောင်းအောင်ဖြစ်မှာမဟုတ်ဘူးဒီလိုလာမှာကိုလွဲပါတယ်ဗျာအရေးရှောင်တာလေးမြန်နေအရှိကထွက်တော့နေဘက်ကရှောင်လိုက်တော့အရေးလွတ်တာပေါ့နေရင်နောက်ဖက်ရောက်သွားအနောက်ဖက်ကရှောင်အရေးလွတ်တာပေါ့လွဲအောင်မရှောင်လို့ပါကလေးတွေလည်းသင်ထားကြပါဗျာလမ်းသွားတာကစတန်ကအရေးရှောင်ပုံလေးတန်ကမှမဟုတ်ပါဘူးလူကြီးမိဘတောင်မှဖနှက်ချုပ်ပြီးကွင်းသွားရင်ပိုကောင်းပါနည်းနည်းလေးမိဘများသင်ကြားထားပေါ့ကျွတ်တော်မန္တလေးသွန်ခန့်လုံးကတော့ကလေးတွေကရှိကကလေးမလေးတွေကရှိကမိဘကနောက်ကကလေးတွေကလည်းတော်ခက်တယ်ကြာနေရတဲ့ကရှိကစားတော့လဲရှိကသွားတော့လဲရှိကပြေတော့လဲရှိကနေရတဲ့ကဘာပြောနေမှာဒါသတိထားရဟဲ့လူငယ်တွေနေရတဲ့ကရှိကမသွားချင်ကြပါနဲ့အခုကလေးမလေးတွေကရှိကကျောက်ကသပိတ်ကြီးပိုက်ပြီးဆုံးခံကြွားတော့အမေလုပ်တဲ့လူကစောစောစီးစီးကဟဲ့ဆုံးခံခြင်းဆိုတာနေအရှိကထွက်တာနော်အရှိဘက်ကရှောင်ရင်လွတ်တယ်နော်မပြောဘူးအနာနာရောက်မှအမေလှုပ်တဲ့လူဟဲ့ကောင်းပါလေအေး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 ဒူးတွေဘလူးတွေပြောလိုက်တော့ခြီတော့မှပြီရှောင်းတော့ရှောင်းတာပဲပြောနင်းမနေတော့ခေါင်းနေချာဟာမကြဘူးတော့တင်ထားကြကြည့်တရားနာပြိဿဟဲ့ငန်းကြီးရနှမများမှတ်စမ်းဟေ့စူလာသူမနာလေးကြည်စမ်းဟေ့အလန့်အစိတ်30လောက်ဖနက်ချုပ်တယ်ဖနက်ကလေးချုပ်ထားပြီးတော့ခါကလေးကန်ပြီးဂုံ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 လေးသွားတာဟေ့အော်ယဟန္တာမထေကြီးရှေ့ရောက်တော့ဒူးလေးတုပ်လက်အုပ်ကလေးချီးပြီးတော့ဥသုံးကြီးချလျှောက်တဲ့မှလာပါအရှင်ဘုရားတဲ့ဖယားတတိတော်ဒီမုံဓရွာသူကြီးရဲ့တန်တယောက်တို့တွင်အငယ်ဖြစ်တဲ့စူလသူမနာဖြစ်ပါတယ်ဘုရားတတိတော်ရဲ့အဖေကအရှင်ဘုရားအဆန်းဖုံပေးတိုင်းအပင်ခိုင်းမှသဖြင့်အရှင်ဖယားဆွန်ပင့်ဖိတ်ထားတဲ့ပုဂ္ဂိုလ်မရှိသေးပါကတပည့်တော်အဖေဖြစ်တဲ့မုံဓရွာသူကြီးရဲ့အိမ်တို့ဆွန်ဖုံးပေးရန်ကြွတော်မူပါတဲ့အရှင်မြတ်ကြီးဖယားဘုန်းကြီးပင့်ပုံလေးဟဲ့ဘုန်းကြီးပင့်လည်းလွယ်တာမဟုတ်ဘူးဒီခေတ်ခေတ်အာကျွတ်တို့ကညောင်မင်းကျွဲဘုန်းကြီးပင့်ပုံကြတော့ပြီးရောညောင်မင်းကျွဲတဲ့တရားနာပြေးတာသူ့အိမ်ညောင်မင်းကြီးရှိလို့ပထမကသူ့နောင်မယ်ကဥကျွယ်တဲ့နောက်ဆေးကုစားတဲ့ဆွေးဆရာဖြစ်တော့ဆရာကျွယ်တဲ့နောက်ညောင်မင်းကြီးနဲ့နေလို့ညောင်မင်းကျွယ်တဲ့တရားနာပြိဿဟောသုံးနောင်မယ်ရသူ့ဘုန်းကြီးပဲလွတ်လိုက်ရောပြုလွတ်လိုက်တော့ဘုန်းကြီးတွေကြောင်းရောက်တော့ရှ िख ိုးကတော့ပြီးကျွေးတဲ့ငပြောပြီးအုံနီစားပြီးတင်မလင်းခွေးထိုင်ပြီး तू ကဘုန်းကြီးဘယ်လိုပင့်နေထင်လို့ကိုတော်တို့တဲ့ရွာအနောက်ကိုင်းကမိသေးတို့ကမနေ့ဖြင်ကဆုံးကမှာတဲ့ကိုတော်တို့တကြောင်လုံးကြောင်းတော်မနေ့ဖြင်ကတကြောင်လုံးဘိုက်ခွေးနှမ်းမယ်ကိုတော်ကြီးဟိုင်းနားသာထောင်ကြည့်တော့သူကပြင်တာမှမဟုတ်ပဲပဲဗျဘိုက်ခွေးမနေ့ဆိုးစားချိန်ကျတော့ဖုန်းကြီးတွေတပါးမှမကြွားမကြွားတော့ဆုံးမှမိသေးလိုက်လာဟောရှင်မရတို့ဘယ်နဲ့ကြောင်မကြွလာတော့ဗျာဟဲ့ဒုံဒုဒုံဒုပြင်းလို့တော့ဟောဗျာညောင်မင်းကြွလွတ်လိုက်တာဗျာပြင်းမောင်များတဲ့တို့ရှိတင်မလင်းကြီးခွေထိုင်ပြီးကိုတော်တို့ကြောင်နှက်ဖင်ကမိသေးကတကြောင်လုံးဆုံးကတ်မှာတကြောင်လုံးဘိုက်ခွေနှမ်းပြောသွားတာ
ဟဲ့တို့ဘုန်းကြီးတွေကဇကဇပ်ပြောရုံနဲ့လိုက်မစားကောင်းဘူးဟဲ့ကတာပြင်းတပီတော့ကိုယ်တိုင်ပြင်ပါလေဘုရားကြွပါဘုရားကြွပါဘုရားဆိုတော့မှဟောတရားနာပြုတာဘုန်းကြီးတွေလိုက်ဆုံးဖို့ပြရတယ်ကြဒါကြောင့်ဒီမုံလေးဗုဒ္ဓဘာသာဖြစ်ပြီးတော့တရားပွဲဆိုတာဒီဘုဒ္ဓတရားတွေယူရပါပါအဲဒီစုလစုမတီတာရှစ်ခိုးပြီးကြာကြာတော့ရှင်လူရောက်တာမထေကြီးလိုက်ကြွသွားအေးရောက်တော့မုံဒရွာသူကြီးကကြွပါဗျာကြွတော်မူပါဗျာသူလေးတုတ်လက်အုပ်ကလေးချီနေရထိုင်ဝင်တဲ့ရင်သုံးတော့ကတော့ပြီးတော့ရှောက်တယ်တရားနာပြုတ်ကရှင်ဗျာတဲ့အရှင်ရကြွလာတာလာပြီးတော့ဒီဝါစုလာပြီးတော့တရားနေကြီးပါလားဗျာဒေတာတရီပြူနော်ဝါဆိုလက်ပြီးတော့တရက်နေဆိုတာဝါဆိုဝါဆိုမဲ့နေကြီးပေါ့ဝါဆိုလက်ပြီးတော့တရက်နေကြီးပါလားဗျာအရှင်မယားစီဝါဆိုလက်ပြီးတော့တရက်နေကြီးကြွလာကြတဲ့ကိုကတပီးတော့ရှောက်ပရစီအရှင်မယားဝါဆိုရန်ကြောင်းရှာတော်မူတာထင်တယ်ကိုတော်ကြီးကလှုပ်ခုငြိမ့်နေငြိမ့်နေတယ်ဗျာငြိမ့်နေရင်ဟုတ်တယ်လို့ပြောရရောက်တယ်နော်ဒါလောကုတ္တရာစကားလေးပြောပါရစေတုံနှိပါဝင်စိတ်စိတ်တွေကငြင်းနေလို့ရှိရင်ဟုတ်တယ်လို့ဝန်ခံရရောက်တဲ့မှတ်သွားကြလောကီတွေလည်းလောကုတ္တရာကစကားတွေယူသုံးနေပါတယ်ဗျဘုရားအဆုံးမတွေမြင်မလားကျွတ်တို့စီဝဝဲတွေပါတယ်ကြတော့ကျွန်တော်တို့ဒီစီဝဝဲကြီးမှာမိသည့်ပုဂ္ဂိုလ်အာမိသည့်ပုဂ္ဂိုလ်များကဥက္ကဋ္ဌအဖြစ်တင်မြှောက်ထောက်ခံထားပါသောကြောင့်လူလူပိဿကြီးအာကျွန်တော်မေးပါရစေခင်ဗျာတဲ့ကံကွယ်မဲ့လူရှိပါသေးလားခင်ဗျာမဲတကြီးမေးလှုပ်ဘူးနောက်ကံကွယ်မဲ့လူရှိပါသေးလားခင်ဗျာလှုပ်ဘူးလှုပ်ဘူးသုံးကြိမ်မေးလို့မလှုပ်တော့ကျွန်တော်သုံးကြိမ်တိုင်တိုင်ဤပုဂ္ဂိုလ်ကြီးအာဥက္ကဋ္ဌတင်မြှောက်တာကိုကံကွယ်မဲ့လူရှိပါသေးလားလို့မေးပါတယ်ခင်ဗျာတဲ့အားလုံးကြွားရောက်လာကြတဲ့လူလူပိဿကြီးငြိမ့်နေတာကိုထောက်ထားခြင်းအဖြစ်သဘောတူတယ်လို့ဝန်ခံရရောက်ပါတော့ကြောင့်ဤပုဂ္ဂိုလ်ကြီးအာဒီအစည်းဝေးဝဲမှာကျွန်ုပ်တို့ဥက္ကဋ္ဌအဖြစ်ပြင်မြောက်လိုက်ပါသည်ခင်ဗျာဟောဘယ်ကထွက်လာတဲ့ဇကားတို့လောကုတ္တရာကထွက်လာတဲ့ဇကားလောကီစည်းဝေးဝဲတွေမှာလည်းယူသုံးနေကြပါတယ်ဗျဗုဒ္ဓနိုင်ငံကြီးမှာဒါကြောင့်တရားတော်ပိဋကကြီးအရှင်မယဝါဇိုကျောင်းရှာတော်မူတဲ့ထင်တယ်လို့ဆိုတော့ငြိမ့်နေတော့ဝန်ခံရရောက်သဖြင့်တိုင်းဒါဖြင့်တပည့်တော်အိမ်မှာအရှင်ဖရာဝါရွင်းသုံးလပတ်လုံးကြောင်းအဖြစ်တည်င်းသုံးတော်မူပါဗျာမှတ်ကြနော်ဝါရွင်းသုံးလပတ်လုံးကြောင်းအဖြစ်တည်င်းသုံးတော်မူပါဗျာရောက်ပြီနော်ဒါကြောင့်မန္တလေးမြို့ကတက္ကရာကမတွေမိမိအိမ်မှာတန်ဃာတော်လေးတွေများကြွာလာလို့ဆုံးခံရင်ကလထိုင်လေးခင်းပေးပြီးတော့သတိရတဲ့အချိန်ခါမှာရှောက်ရှောက်ကြပါရှောက်ကြောက်အဖြစ်တရင်သုံးတော်မူပါဗျာခိတခဏလေးကြွာလာတော့လေကြောက်အဖြစ်တရင်သုံးတော်မူကြပါဗျာမိမိတို့ရဲ့အိမ်မှာတန်ဃာတော်အရှင်မြတ်များခဏလေးတရင်သုံးသွားတော့လည်းပဲကြောက်အဖြစ်လှူဒန်းလိုက်ရဝိခါကဒါနာကြီးအောင်မြင်သွားတယ်ဗျာပြီးတော့လည်းပဲရှောက်ထားကြပါအခုမုံနှားရွာသူကြီးရှောက်နေပုံကြည်စမ်းမန္တလေးမြို့သူမြို့သားတွေမန္တလေးမြို့သူမြို့သားတွေကြည်စမ်းပါဗျာရှောက်ရှောက်ပုံလေးရှင်မယားဟောတာကကျင်းနေအိမ်ပါဗျာရှင်မယားဒါကကုတာကုရီအိမ်ပါဗျာဟောတာကဇင်ညာလမ်းပါဗျာဒါကရေချိုးကမ်းပါဗျာနဲ့စုံစုံလင်းလင်းပြည့်ပြည့်ဝဝရှောက်ပါဒါကြောင့်တက္ကရာကမတွေရှောက်ပုံလေးမှတ်ထားကြမိမိတို့အိမ်မှာတန်ဃာတော်အရှင်မြတ်များကြွလာတဲ့အချိန်ရောက်ထားကြပါတရားနာကိစ္စအဲ့ဒီလိုတန်ဃာတော်အရှင်မြတ်များကြွလာလို့ရှောက်လာရင်တန်ဃာတော်အရှင်မြတ်များကအသုံးပြုလို့လွယ်ကူပါတယ်ဒါကြွတို့မန္တလေးတော့တိတ်ပြီးတော့အထူးပြောစရာမလိုပါဘူးလေမန္တလေးမြို့ဆိုတာအိမ်သာမရှိပဲနေလို့ဖြစ်တဲ့အရာမှမဟုတ်ပဲနဲ့နော်ဗျာကြွတို့တော့ရကြတော့အတော်ကျုပ်တော့တရားဟောသွားရင်ဘယ်ရဖြစ်ဖြစ်တက္ကရာကမကြီးဟိုတက္ကမကြီးနဲ့မပတ်သက်တော့လဲပဲတက္ကရာကြီးကိုဒီကိစ္စခေါ်ခေါ်ပြောရတယ်တက္ကရာကြီးအိန္ဒာတန်တန်ရှိသလားဖြစ်ဖြစ်တက္ကရာကမကြီးဟိုတက္ကမကြီးနဲ့မပတ်သက်တော့လဲပဲတက္ကရာကြီးကိုဒီကိစ္စခေါ်ခေါ်ပြောရတယ်တက္ကရာကြီးအိန္ဒာတန်တန်ရှိသလားမရှိသေးဘူးဆိုရင်တက္ကရာကြီးဖြာကလေးဖြစ်တော့ကာပြုတ်ကျင်းကလေးဖြစ်တော့တရောင်လောက်တူးပြုတ်
တော့အရာတချို့နေရာဆိုရင်ထရွက်ကလေးဖြစ်တော့ကာဗျာယာယီကူရီလေးလုံလိုက်ပြောခိုင်းရလေဗျတချို့လည်းမခိုင်းမဲမတည်ဘူးတချို့ကြတော့တန်ခါနဲ့နေတတ်တော့ဗျအာချွတ်တို့ကြည်ဖြာကလေးဖြစ်တော့ဆိုကျုံးပိုင်းအရင်ဝင်တဲ့အရာဆိုတော့အိမ်ကြီးတွေကပေါန့်တန်းရှည်ကြီးတွေစီယောမရှိစီယောလည်းမရှိဘူးတကားကမတွေကလည်းရှောက်မထားတော့အဲ့ဒီရွာလေကောင်များကိုတော်တပါးလေးကြည်ကြီးချင်းငယ်စွန့်ချင်းရဲ့မျက်နှာလေးကိုမဲ့ရှုပ်လို့ထိုင်ကြလည်းမရှိဘူးစီရောလည်းမရှိဘူးအကွဲကလည်းမရှိအဲ့ဒါနှုတ်နဲတဲ့ကိုတော်ကြီးကြတော့မပြောရင်အတော်တော်မရှိစီရောလည်းမရှိဘူးတကားကမတွေကလည်းရှောက်မထားတော့အဲ့ဒီရွာလေကောင်များကိုတော်တပါးလေးကြည်ကြီးချင်းငယ်စွန့်ချင်းရဲ့မျက်နှာလေးကိုမဲ့ရှုပ်လို့ထိုင်ကြလည်းမရှိဘူးမန္တလေးမြို့သူမြို့သားတွေကြုံမှားခဲ့မယ်တန်ခါကူမဆိုထားနဲ့မိမိတို့အိမ်မှာရောက်လာတဲ့ဧည့်သည်တောင်းသေးတောင်းဒါအရင်ဆုံးပြထားပါဗျာထမင်းနောက်မှတွေးကြအဲဒါတော့ပြောသဘောပေါက်ပြီညခဏတော့တူခန္ဓာကိုယ်ကြီးထဲမှာရောက်နေတဲ့ဗဇက်ကစားလိုက်တဲ့အာဟာရများသည်ခိတ္တခဏဧည့်ပဲဗျတာရှိမနေနိုင်ဘူးအောက်မရှိမနဲ့တာရှိနေရဗျာရေလည်းပဲဒီပုဂ္ဂိုလ်ဒီတတ္တဝါဒီဒုက္ခရောက်မှသိကြတယ်အဲကြောင့်မို့လို့တရားနာပြည်ကအိမ်များဧည့်သည်ရောက်လာလို့ရှိရင်ဟောဒီကိစ္စကဗျာဟောတဲ့ကြည့်ခါတာဒီကြီးကျင်တဲ့ကိစ္စနဲ့ပတ်သက်လို့ဒါအရေးကြီးဆုံးဖြစ်ပါဒါကြောင့်တရားနာပြည်ကြီးအရှင်များဗျာဟောရကျင်ငယ်အင်တာကူရင်ဒါရေချိုးကဒါဆင်းညာလောက်မှာဖရနဲ့ရှောက်ပြီးတော့ဟောတဝါရွင်းလုံးတရင်သုံးအဲ့ဒါလို့တဝါရွင်းလုံးတရင်ကျွတ်ရဆိုကြပါသူဗျာတရင်ကျွတ်တော့ရှင်အနုယုဒ္ဓမထေကြီးတရားနာပရိသတ်ကြီးဖရထံပြန်ကြွတော့မယ်ဗျာဒါကတော့ငါဖရရှင်မြတ်တော်ကြီးဖူးမြော်ကြတော့ရန်ကြွမယ်လို့ဆိုတော့အရှင်ဖရကြွရင်တပိတော့ရှောက်ကြရစေတပိတော့အရှင်ဖရအာဒီစီဝရိတ်သင်္ကန်းသုံးတယ်လူပရစေဖရာဟဲ့တကားတော့ငါအလိုမရှိဘူးကွယ်မောပါဘူးညိုလုံးလို့ပါဗျအေးလေမင်းကြီးညိုလို့မင်းစင်နာရင်းနေပြီတဝါတွင်လုံးမင်းအိမ်မှာတည်င်းသုံးချိမြောက်ခဲ့ပြီကောကွယ်မလှူနဲ့ဟဲ့ငါသင်္ကန်းထမ်းမဲ့တို့ကိုရင်ကျောင်းသားလည်းမပါဘူးကွာအော်ထပြေးသားမိမ့်မီနော်သင်္ကန်းထမ်းအော်တရားနာပြေးသားမိမ့်မီနော်သင်္ကန်းထမ်းမဲ့ကိုရင်ကျောင်းသားမပါအရှင်မယားတပည့်တော်သားကြီးလေးမဟာသူမနာကိုသင်္ကန်းဝစ်ပေးပြီးအရှင်မယားတပည့်အဖြစ်နဲ့ခေါ်သွားပါလားဗျာခေါင်းရမ်းနဲ့ကိုတော်ကြီးကရောရောဘောဗျာနောက်ဘဝကငွေတစ်ထောင်ပေးပြီးတာရုခေါ်ခဲ့တဲ့သူ့ချောင်းပေးပြီးတာရုခေါ်ခဲ့တဲ့သူ့ကျေးဇူးရှင်ကြီးကသုလကုမနာအငဲပရိသတ်အကြီးသင်္ကန်းဝစ်ခေါ်သွားပါဆိုတော့ဒီမှာကြွလာပြီးတော့တဝါရင်းလုံးကပ်ပြီးတော့နေခဲ့တာကလည်းသုလသူမနာလိုချင်လားလိုချင်လို့ပါမဟာသူမနာဆိုပြီးခေါင်းရိုက်လိုက်တော့တရားနာပိဋကဟိုကဒါဖြင့်ရှင်မယားတပီးတော့သားအငယ်သုလသူမနာလေးရှင်ပြုတ်ပေးပြီးတော့ခေါ်တော့ပါလားဖေခေါင်းညိတ်ခေါင်းညိတ်နေပြုတ်ခေါင်းညိတ်တော့ဟိုကသားလေးခေါ်ပေးငါသားမိငိုချေကြီးကသင်္ကန်းဝတ်ပြီးတော့တပည့်ဖြစ်နေခေါ်သွားမှာလေကွငါသားလိုက်မဲ့မဟုတ်လားသင်္ကန်းဝင်မဲ့မဟုတ်လားလို့ဆိုတော့ကျေးဇူးရှင်ချင်းတွားပြီးတွေ့လိုက်တော့တရားနာပရိသတ်ကြီးဘယ်ညှင်းလိုက်မလို့ဝင်မဲ့သင်္ကန်းဝင်ပြီးတော့လိုက်မဲ့ဆိုပြီးတော့ဖခင်ကိုဝန်ခံကြရီပြေးလိုက်တော့သင်္ကန်းဝင်ပြေးပါတော့ဗျာရှင်ပြုတော့မယ်ပြုတရားနာပရိသတ်လေးငရောင်တန်နဲ့မန္တကြီးတွေလည်းဆောင်းမယ်မဟုတ်ပါဘူးကွန်းတောင်ကိုင်းပန်းတောင်ကိုင်းတွေလည်းပါမယ်မဟုတ်ပါဘူးအဲယဒုရေရွှဲရေကျိုးရေတိုက်မဲ့လူတွေလည်းပါမယ်မဟုတ်ပါဘူးဗျအရှင်ပြုတ်ပုံလေးဗျဖရလက်ထက်ကရှင်ပြုတ်တာလေးဒါတော့ခေါင်းကိုင်းပန်းတောင်ကိုင်းတွေလည်းပါမယ်မဟုတ်ပါဘူးအဲယဒုသူမနာလေးဗျမင်းကျိုးရေတိုက်မဲ့လူတွေလည်းပါမယ်မဟုတ်ပါခေါင်းကြီးဆိုဟဲ့တင်းတုံးလေးကိုင်လို့မင်းမောမောကဆံမင်းလေးတွေကိုငါရိတ်ချမနော်ဟဲ့မင်းကရှင်ပြုတ်မလို့ကောင်းရေဆိုဟဲ့တင်းတုံးလေးကင်လို့မိငေါမောကဆံမင်းလေးတွေကိုငါရိတ်ချမနော်ဟဲ့မိမျက်လုံးလေးဖွင့်ထားဟဲ့ရိုးရိုးမန္တစက်ခုပြောတာမဟုတ်ဘူးညံမျက်လုံးလေးဖွင့်ထားလိုက်ညံမျက်လုံးလေးဖွင့်ထားလိုက်ကွငါခေါင်းမောကဆံမင်းရိတ်ချမဟဲ့မိမျက်လုံးလေးပြင်ထားလိုက်စားဟဲ့ပရိသတ်ကြီးမျက်လုံးအပြင်ခိုင်းပြီနော်
မျက်လုံးအပြင်ခိုင်းပြီဗျာကျုပ်တရားနာပရိသတ်ကြီးမေးရအောင်မယ်ပရိသတ်ကြီးမျက်လုံးနဲ့မပါကြဘူးလားဟောဗျာစေယုံဘုရားဘုံပေါက်စေယုံဘုရားဘုံပေါက်ပရိသတ်ကြီးမျက်လုံးနဲ့မပါကြဘူးလားအဲနလန်ထခင်ဗျားတို့အတန်ပြော့ပြော့သွားရင်ကျုပ်ကတော့မကြေကြတဲ့ဘယ်နဲ့တော့မြင်တဲ့အတိုင်းပဲကြည့်သွားတော့ခြေနေကရောတဲ့ခြေနေရတော့သိကြတော့ခြေနေကရောတဲ့ခြေနေရတော့သိကြတော့လူမမာမျော့နေရင်မကြတော့ဘူးတဲ့ခင်ဗျားတို့လည်းမျော့မျော့သွားကျုပ်ကလူမမာသွားသွားသရိယာမကြတော့ဘူးဒီထင်းနေတာဗျမျက်လုံးလေးပါလာတော့အပြေမထွက်လာအောင်ဖြစ်ခင်ဗျားတို့မျက်လုံးလေးတွေပါလာတော့ပရိသတ်ကြီးမျက်လုံးလေးတွေများပြင်ညရဲ့ကြာဟုတ်တယ်တရားနာပရိသတ်တချို့ကမျက်လုံးမပြင်ဘူးတို့ဆိုလည်းနည်းနည်းတော့ပြောခဲ့ဦးမှာဟောဒီမျက်ခုံးကလည်းကျွတ်တူအပေါက်တက်မှာဟုတ်တယ်တရားနာပရိသတ်တချို့ကမျက်လုံးမပြင်ဘူးတို့ဆိုလည်းနည်းနည်းတော့ပြောခဲ့ဦးမှာဟောဒီမျက်ခုံးကလည်းကျွတ်တူအပေါက်တက်မှာတချို့ကြနေတာချင်းလို့နှစ်ဖူးချင်းပါလေဆိုမျက်ခုံးဖို့ရတလက်မလောက်ဝင်ပေါက်အဝေးကလှမ်းကြည့်မျက်လုံးမမြင်အောင်မဲလို့မျက်ရင်မေးပြားတူပြီးအဲ့ဒီမျက်နှာ၄ဒေါင်မျက်နှာက၄ဒေါင်ဂုတ်ကတူလက်ပြင်ကဂုံဖင်ကကောက်အယုတ်ဆိုးတဲ့လက္ခဏာကြီးရောက်ပြောပြီးမှဟုတ်ပါမျက်ခုံးဖို့ရထွက်သွားတာမျက်ခုံးဖို့ရဤတဲ့ဆံမင်ကျွတ်ပါလာတာများမြင်ဘူးလားမြင်တော့လေငါဟောင်းဘောကဆံမင်းမြဲတယ်လို့ထင်ပေမဲ့မမြဲပဲကျွတ်ပါလာတဲ့အနှိမ့်ဆလိုများဘယ်နှခါမြင်ဘူးတို့ရိုးရိုးဖြစ်ဘယ်နှခါမြင်ဘူးတို့တခါမှမြင်ဘူးအေးဆံမင်းတော့မြင်ဘူးလားပေါ့မမြဲတဲ့ကျွတ်ပါလာတဲ့အနှိမ့်ဆလို့ဆိုတာကတော့ဖြင့်ရှင်းရှင်းပြောရရင်မြင်ဘူးတဲ့လူနဲ့ပါလိမ့်မယ်မြင်ပါဘူးဗျအနှိမ့်ဆမျက်လုံးအမြင်မကောင်းလိုက်တာဘယ်လိုအမြင်မကောင်းလိုက်တုံးလို့ဆိုတော့ကြွတ်ကြွတ်ဆုပ်ကလေးတက်ကုန်ပါပြီလောဘလောဘလောဘဆိုတာဆံမင်းလေးကြွတ်လို့နှမျောတဲ့လောဘကအကုသို့ဗျအကုသို့ဆိုတာပရိသတ်ကြီးနိဗ္ဗာန်လမ်းကြောင်းဝင်မလားအပင်လမ်းကြောင်းဝင်ဗျပေါ်လာပြီဗျအပင်လမ်းကြောင်းဗျဒီထဲတချို့မိမတွေအုပ်စီမလိမ်ပါမလိမ်ပြစ်ထားသွားကနီးကြမှာဘီးစိတ်ကြီးနဲ့ဆွဲချတော့ထိခမ်းဒါစိတ်ဆိုးပြီးဇွတ်ဆွဲချတယ်ကုံဟဲ့ကုံဟဲ့ပြောတော့မမလေးကုံပါပြီတော့လူတော့မသိလာရင်ဖြစ်တော့မှာပါမီမီအကုသို့မီးတယ်အဲ့ဒါတယောက်တည်းဆိုရင်တယောက်တည်းအကုသို့ဖြစ်နေတာနော်လူချင်းမီးကူးတာကြုံပြောဦးမယ်ခင်ဗျားတို့ကတအိမ်နဲ့တအိမ်မီးကူးတာလောက်မြင်တာလူချင်းမီးကူးတာကုံမာပြီးပြီလာရင်ဖြစ်တော့မှာပါဆိုတော့ဘေးကဘာပြောတော့ညီကကျွတ်မှာပေါ်တဲ့အပူစက်တွေစားတာကိုတဲ့ဗျဘေးကရောင်းမတို့ဇွန်းတို့ကအဲဇွန်းကနီးလို့ပါသွားတာမိကူသွားတာဒါကြောင့်တရားနာပရိသတ်ကြီးမျက်စိအမြင်မကောင်းရင်အပယ်လမ်းရောက်ပွင့်တယ်ဆိုလိုက်စမ်းတရားနာပရိသတ်နောက်ကမျက်စိအမြင်မကောင်းလို့အပယ်လမ်းရောက်ပွင့်ရပါတယ်တွေ့ရတဲ့ဒုက္ခတွေကအသွေးတွေဒုက္ခတွေကတခုတည်းလားအသွေးဒုက္ခတွေကတခုတည်းလားအသွေးအသွေးလားတရားနာပြုစားဆိုလိုက်စမ်းပါနင်းပြီမှနင်းသက်တာမယ်ဟောဘိသာကြီးဒုက္ခတွေဖြစ်နေတာလူတွေမသိလို့နင့်နာတာလားသိလို့နင့်နာတာပြင်းမသက်တာဘူးလားကိစ္စဆိုလိုက်စမ်းပါနင်ပြိမှနင်သက်တာမယ်ဖြစ်ရတဲ့ဘဝကိုတွေးချစို့ကွယ်ဘယ်ဘဝတုံးဆိုတော့လူဘဝပြီးတော့ဖြစ်ရတဲ့ဘဝကဘယ်ဘဝဆိုလိုက်စမ်းပါဖြစ်ရတဲ့ဘဝကိုတွေးချစို့ကွယ်အေးနေလို့မတော်တယ်ဦးနေနာနေပင်နေတွင်မှာစရင်တွေ့ဖို့အမှန်တကယ်
ေကကြီးမှတ်သွားကြနော်ခင်ဗျားတို့စရင်ကျွတ်တို့စရင်ကအိုစရင်နာစရင်ပေးစရင်မြအိုနဲ့နာနဲ့သေနဲ့တဲမှာဗျာဘာလဲဆိုလဲဆောင်းမအိုနဲ့နာနဲ့သေနဲ့တွင်မှာသေတွင်မှာစရင်တွေ့ဖို့အမှန်တကယ်တို့ရမလားပြိဿာမေးရအောင်မဟောဒီပြိဿာကြီးတဲ့မေးရအောင်မဟောဒီပြိဿာကြီးတဲ့အိုရင်တဲ့လူပဲနှစ်ယောက်ပါတယ်ကြက်ညှိုးထောင်းဟင်းကိုယ်တောင်ထားလိုက်ကိုယ်တောင်ထားလိုက်ဘယ်သူမှမအိုခြင်းကြပေမဲ့လို့မအိုပဲနေရပါမလားမေကြီးတို့ဖေကြီးတို့အိုးကုန်ပြီဗျရင့်ပြီဆွေးပြီဗျခင်ဗျားတို့လက်ကလေးတွေပြန်ကြည့်သမှငငယ်တုန်းကလိုလက်သေးချင်းမှအဖြူရစ်ကလေးတွေမရှိဘူးဗျဆွေးပြီးမေကြီးဖေကြီးတို့ရဲ့ဒါဒီအူကျင်လို့အူတာလားမအူကျင်မဲနဲ့အူတာလားပြိဿာဘာလဲဆွေးလိုက်သမှမအူကျင်မဲနဲ့အူရပြန်နဲ့ကြိုက်တဲ့နာကျင်တဲ့လူပဲနှစ်ယောက်ပါပါပါဘူးဒါပြီးမနာလဲနေရပါတရားလေးနာတာတော့ငြင်းငြိမ်းမထိုင်နိုင်ဘူးတော့ကြညောင်းလို့ဟိုဘက်ပြောင်းလိုက်ရဒီဘက်ပြောင်းလိုက်ရကျုပ်တရားဟောတဲ့ဘုန်းကြီးကြည်သမ်းမှမတက်ရဟောပြီမဲ့ဟိုဘက်ပြောင်းလိုက်ရဒီဘက်ပြောင်းလိုက်ရဒါဒီမနာခြင်းမဲနဲ့နာနေကြတချို့စီးပွားရေးရှာရင်ခေါင်းမူကြီးခြုံပြန်လာဟဲ့ခုနကအလုံးထွက်သွားတာဘာပြုလို့ပြန်လာတာတို့အိုးခေါင်းကြီးကအုံးနေလို့ဘိုက်ထဲကဘယ်လိုဖြစ်မှမသိလို့မနာခြင်းမဲနဲ့နာကြရဒါကြောင့်ပါလေဆိုလေသမ်းမှမနာခြင်းမဲနဲ့နာရပြန်နေမင်းရအောင်ဒီပရိသတ်ထဲသေခြင်းတဲ့လူပဲနှစ်ယောက်ပါတယ်မပြောတဲ့လူတွေသေခြင်းလို့သမှတ်ကြညှိုးနေတဲ့လူတွေကြက်ကောင်းတော့အငိုက်ရိုက်ရသတိထားတရားနာရကျုပ်ကတစ်ချက်တစ်ချက်တော့ဒီလိုပြောတာဒီပရိသတ်ထဲသေခြင်းတဲ့လူပဲနှစ်ယောက်ပါတယ်ပါပါဘူးမသေခြင်းမမဲ့နေကြရပါဒီမျိုးကသေးလိုက်ခိုမျိုးကသေးလိုက်ဒီအိမ်ကသေးလိုက်ခိုအိမ်ကသေးလိုက်ဒီရွာကသေးလိုက်ခိုရွာကသေးလိုက်တချို့ခမည်းတော်ကျွတ်တိုးတဲ့ကြီးတဲ့လူတွေမရှိတော့ဘူးဗျာတို့ကြီးတဲ့လူတွေမရှိတော့ဘူးဗျာတို့တချို့တတ်သူရွယ်သူတွေမရှိကြတော့ဘူးတချို့ငယ်တဲ့လူတွေမရှိကြတော့ဘူးလူတွေသေးသေးသွားကြပြီမဲ့လို့နောက်အသည့်လူတွေဖြစ်ဖြစ်လာတော့သေးတယ်လို့မထင်ဘူးသေးသေးလူတွေမြင်းနေရတာပဲဆိုတော့အနေဆမထင်နိုင်ကြတော့ဘူးဒါကြောင့်အပေအပြောင်းများနဲ့တက်တန်းတရားအောင်ဖရာကိုတော်မြတ်များပွင့်တော်မမူကြပြီဖတ်ကြဗျအသက်ရှင်လုံးတော့လဲအသင်ချေရတန်းနေပါလေကြတော့လူတွေမတွေ့ရသလောက်လူတွေရင်ထမင်းတုံးနဲ့ရှာရမယ်ခစ်တွေပေါ့အသင်ချေရဆိုတော့နဲတာမဟုတ်ပဲအဲ့ဒီခါကြတော့လဲအသက်ကရှင်လုံးတော့အတုပကမ္မထာဟောဖို့မလွယ်ဘူးအနိစ္စပြဖို့လည်းမရဘူးဒါကြောင့်တရားနာပြည်သားကြီးတသိမ့်တန်းနဲ့တရားတောင်းအတွင်းသားလျင်ဖရာကိုယ်တော်များများပွင့်တော်မူရသည်မှတ်ကြဗျအသေးပြောင်းပြန်ဒါကြောင့်ပါလဲဆိုလဲခါမှမသေးခြင်းမဲနဲ့လဲသေးရပြန်နေစိုးရင်ပူဆွေးငိုအကျွေးဘူသေးမရှိပူရပြန်နေအပူပေါင်းစုံနဲ့ငိုထီနိမတိလို့ခက်လာတယ်ပြိဿာကြီးအပူတွေထိနေတာသိရလားပြိဿာသိပါဘူးရတချို့ရကြည့်သားမလယ်သမားတွေလယ်သမားတွေတရားနာပြိဿာအထက်ကနေဘူးနဲ့အောက်ကရေဘူးနဲ့နွားနှကောင်းနဲ့လယ်ရဲဆင်းထုံမူလားပြိဿာကိုင်ဘေးကလာပူတယ်ထင်တာသူကအပူထိတာမသိဘူးဗျဒီကပူတယ်ထင်းမင်းပဲလို့လယ်သမားကနွားနှကောင်နဲ့တပြားလေးဝင့်ပြီးတော့လေအောင်မယ်သူနကိုကတဲ့အိုးပြင်းမာနေရဟောဟောဟောအင်းလိုပါလားဗျဒါကြောင့်တရားတော်ပရိသတ်ကြီးရှာရဖွေရအိမ်မမအိယမကတ်ရပေမဲ့လို့ဒီအပူတွေထိနေတာခမည်းတော်မသိကြပါဘူးဒါကြောင့်ပါတဲ့ဆိုလေဆမ်းမအပူပေါင်းစုံနဲ့ငိုထိနိမ်မတိလို့ခက်လာတယ်ခက်တာတွေကိုစုလို့ပြောအတော်မတတ်ခက်တော်မယ်ခက်တာတွေပြောနေရင်ကုန်နိုင်မလားဒါဖြင့်ဒီခက်တွေကိုလက်ပိုက်ကြည့်မလားပယ်တော့မလားပြိဿာဆိုလိုက်စမ်းမအခက်ကိုပယ်
အထက်ဟိုနေထွေဝင်းဤအောင်မရင်စီဘို့ဘယ်နည်းလောက်ကြမယ်ကဲမေးတော့မေးပြီဘယ်လိုလုပ်မတော့နဲ့ဗျငုတ်တုတ်ကြီးထိုင်မနေကြနဲ့မရင်စီရအောင်ကဲဆွေသမ်းမျိုးနောက်ကလက္ခဏာတင်ကြသူမျက်လုံးပြင်းတဲ့အခန်းလေးကေတာငါလုံးတော်ကဆံပင်မြဲတယ်လို့ထင်တာမမြဲပဲကျုပ်ပါလာတဲ့အနေစာဟာမျက်လုံးလေးဖွဲ့ပြီးညံနဲ့ဒီလိုမြင်ရမှာတဲ့ကိုင်းတစ်ခုကူးကြအောင်ဆိုကေတာငါလုံးတော်ကဆံပင်နေ့စဉ်နဲ့အမျှခီးရလိမ့်ရရှင်းရလိမ့်ရရှာရဖွေရတန်ဃာတော်တွေဆောင်းငန်ကြွလာတာတောင်းတတိမထားနိုင်မဲနေဘူးစားမှာတယောက်တလဲခြေဆင်းပြီးတော့ရှေ့ကလူဇက်ကျိုးမတတကြွကျွနဲ့တန်ဥတုတ်ရတာကလည်းဒုက္ခကိုအောင်ပြောလိုက်ရတာအချို့ဘုန်းကြီးတွေသပိတ်ပိုက်ဆုံးငန်ကြွလာလဲတန်းတုတ်တုံးဒုက္ခတွေဒုက္ခတွေတရားနာပြေးတာကဲဆိုလဲသားမကေတာငါလုံးမောကဆံပင်ပထဝီအာဘောတေဇောဝါယောဝန္နကန္ဓရတ္တဩဇာဓာလေးပါမျက်ရှိပါပေါင်းစုထားတဲ့သုဒ္ဓတကကလပညာမြသာဖြစ်တဲ့အနတ္တမျက်လုံးပြင်ပြီးတော့မဲ့ရင်စီးခြင်းအနိစ္စဒုက္ခအနတ္တကိုဘဇအနိစ္စဘဇဒုက္ခဘဇအနတ္တမဟုတ်ကြဘဲနဲ့ဉာဏ်ကလေးနဲ့မြင်လိုက်ရင်တော့ခမားတို့လူချင်းတဲ့နိဗ္ဗာန်ကိုရောက်တယ်လို့ကျုပ်တည်ကြကြနားလေလောက်တဲ့သကလုံးနေနဲ့သုံးပြီးဟောရပါတယ်ဗျာမယလာတရားနာပြေစာကြီးအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာကြီးသုံးပါးမှလွတ်ပြီးတော့နိဗ္ဗာန်ရတဲ့ပုဂ္ဂိုလ်ရှိဦးတယ်နော်နိဗ္ဗာန်ရရထုံးတာမရှိဘူးတဲ့ဘယ်တရားအထုတ်လို့ရရဒီလက္ခဏာတွေဝင်ပြီးသားဖြစ်ပါတယ်မယ်လာပြိဿကြီးကဲဒီတော့တရားနာပြိဿကိုရင်ကလေးလေတရားနာပြိဿခေါင်းပေါ်ကဆံမင်လေးတွေငါရိတ်ချလိုက်မကွဲ့ဟေ့ကြည်ထားဟေ့ညံမျက်လုံးလေးဖွင့်ထားဟေ့မင်းမျက်လုံးလေးပြင်ထားဟေ့မင်းမြဲရလို့ထင်မိမယ်လို့ငါခေါင်းပေါ်ကဆံမင်ရိတ်ချလိုက်တော့အလိတ်အလိတ်အတက်လိုက်ပြက်ကျလာတဲ့လေးတွေကိုမြင်လိုက်တော့မင်းအနိစ္စလို့ညံကလေးနဲ့မြင်လိုက်ကွဲ့လို့မျက်လုံးအပြင်ခိုင်းပြီးဆံမင်ရိတ်ချအလိတ်အလိတ်ကလေးပြက်ကျလာတာကိုညံကလေးနဲ့ရှုလိုက်တော့ဟောတရားနာပိသအနိစ္စဆိုတဲ့မမြဲတဲ့ဒီကလုံးလက်ကင်သုံးလိုက်တာကိုရင်ကလေးကိုရင်လောင်းဖြစ်တဲ့จิตတို့သူ့မနာလေးဒုက္ခတွေတုံးလို့အာတဝကုံခန်းတဲ့ခုနှစ်နှစ်သားယဟန္တာလေးဖြစ်ပါလေ။ကိုရင်ကလေးတရားနာပိသကြီးခုနှစ်ငါတုံးကအနိစ္စတလုံးလက်ကင်သုံးလိုက်တော့ဒုက္ခတွေတုံးပြီးဘာဖြစ်သွားလဲ။เออยะหานาဖြစ်သွားยะหานาဖြစ်တရင်ဝါလာကျုပ်ကိုရင်လေးလိုက်ยะหานาဖြစ်ဖယားထံကြွရတော့မယ်ဗောဆရာတစ်ဖက်နှစ်ပါဟဲ့တကားတော်မုံနာရွာသူကြီးငါတို့ဆရာတစ်ဖက်ဖယားထံကြွတော့မယ်ကွရွာသူကြီးကတော့ခေါ်ဟဲ့လို့လင်မယားနှစ်ယောက်ရှေ့မောက်ကထားပြီးတော့ตายะหานาကြီးเนี่ยရှင်အနုယုဒ္ဓကိုတော်မြတ်ကြီးတို့ကြွကံလေရှင်အနုယုဒ္ဓကိုတော်မြတ်ကြီးကကောင်းငင်ပြန်တက်လိုက်တော့ကိုရင်လေးကလည်းယဟန္တာဆိုတော့ကောင်းငင်ပြန်နိုင်မေဘူးလားပြိဿာကိုရင်လေးကကောင်းငင်ပြန်တက်တော့အမေဖြစ်တဲ့ကိုရင်မေတော်ကြီးကမျက်ရည်လေးဝိုင်းလာမှန်လားဗျာတတိတော်ရှောက်လိုက်ပြရစီဗျာတပည့်တော်သားလေးနှုတ်ဆုနှစ်ဆအရွယ်မှုအမိနှုတ်ရေတောင်မစင်လေးတာမို့တပည့်တော်စိတ်မချနိုင်ဘူးဗျာစိတ်မချနိုင်ဘူးဗျာ
မှတ်ကြနော်ငိုရငိုရပြိတ္တကျုပ်ကမဆိုတော့မငိုတော့ပါဘူးဒီတန်းရိုးရိုးဟောမယ်ဆိုပြီးဟောလာတော့ငိုပါဘူးငိုတယ်လို့သာမှတ်ခဲ့ကြတော့အမင်းငိုပြီပြုတ်လှူတဲ့တန်းတဲ့ခါမှာကြက်ကြက်ကယူဆိုင်ကြပါအဲ့ဒါကုသိုလ်တရားအနှောက်ရှက်ဖြစ်တတ်တယ်တချို့သားရှင်ပြုတဲ့ဘွဲကြီးလို့ရင်ငိုပြီတရားနာပိသပိသကြီးလှူတယ်ဆိုတာမျက်ရည်ကြရမှလားဝမ်းမြောက်ရမှာတချို့မနက်ထဲငိုတယ်ဗျပေးကမေးတယ်ဟဲ့ဘာပြုလို့ငိုတာရုံးဆိုအလူမကအိုးတဲ့သူ့ဖေကပြူစောတိတာပေါ့။အဲအလူတန်းကြီးပေးသေးတဲ့လူကြီးကဘယ်ကြောင့်ကထွက်ထွက်လာမှမသိ။တချို့ကြတော့ဘာပြောတော့ဩတဲ့သူ့ဖေကြီးရှိတုန်းကငါနီးလေးတွေမောင်းရင်တော့ဘဝနဲ့မြင်ခြင်းနဲ့မြင်းစည်းတာမြင်ခြင်းတဲ့။ငါမသိရင်ကိုရင်လေးဘဝနဲ့ငါနီးလေးတွေကိုကြော့ခြင်းနဲ့အိမ်တပိတ်ကလေးပိုက်ဆုံးကံကြွလာရင်သူများတွေလောင်းလို့တပိတ်မပြည့်ပဲမလို့ငါမစားပဲလောင်းလိုက်ခြင်းနဲ့အဖေမသေးခင်လှူပါဆိုပေမဲ့လို့အခုတော့အဖေကမရှိတော့လို့ဟေးတော်ကြီးလေးမရင်တော့မပါလေလာကြည့်လဲပါဟောလောက်ကုန်လောက်ကုန်မန္တထဲမန္တထဲဒီထဲလှူတကလှူမကငွေကြီးရဲ့လက်တို့လောက်ပြီးတရားနာပြိတ္တဗိသိမ့်နဲ့ဆိုင်းကမာတာမိခင်တော်ဆိုနေကြီးကငေါ့ထုံတာကုံသောမျက်ရည်ကြီးမကြနော်ဒါကြောင့်တရားနာပရိသတ်ကြီးကုသိုလ်ပြုတယ်ဆိုတာသေသူကိုရီမှန်းလွန်းလို့ရှိရင်အမြတ်အတန်းသာဝေပါငိုးနေလို့သူတို့ကြားရမည်မဟုတ်မကြ gain ဒီတော့ကောင်းပြီလေအခုမျက်ရည်ကျပြီဗျအမေကတပည့်တော်သားလေးစိတ်မချဘူးတဲ့ဧသာကြီးသူ့အမေကသူ့သားကိုရင်လေးစိတ်မချဘူးဆိုတာယုံရဲ့လားပိသာကြီးယုံရဲ့လားအော်ယုံလိုက်တာပဲเนาะပိသာကြီးယုံလိုက်တာပဲเนาะမေးအောင်မယ်เนาะပိသာကြီးသားကိုအမေကစိတ်မချဘူးတဲ့ယုံရဲ့လားအော်ယုံတော့မှတ်ထားเนาะကြုံပြောမယ်ကိုရင်ကလေးကအာတော်ကုန်ခန်းနဲ့ကောင်းကင်ဇံပြန်နိုင်တဲ့ယဟန္တာအမေလို့သူကတော့တာလေးတောင်မပန်သေးတဲ့ပုထုရှင်ပရိသတ်ကြီးကိုရင်လေးကစိတ်မချရမလားအမေကစိတ်မချရမလားဒါဖြင့်ယုံသေးလားမယုံမလိုက်တော့နော်ဖြတ်ပြလိုက်ခုနယုံလိုက်နေရတိုက်ဒီတော့ကောင်းပြီရအမေကစိတ်မချရမှာမဟုတ်ဘူးကိုရင်လေးကယဟန္တာကြီးမလို့ပုထုရှင်အမေကိုသူကစိတ်မချရကဲကြွရရောဗျာတေကန်းစာလေးတွေလွန်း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 နဲ့ကောင်းငင်ကဒီလိုနဲ့ဟိမဝန္တရောက်တော့အောက်ရှင်ပြီးကျောင်းတင်ကန်းကလေးတွေကအခန့်တင်ရှိအဲ့ဒီကျောင်းတင်ကန်းလေးတွေရောက်ခါရှိသေးရှင်အနုယုတ်တာကိုရောမြတ်ကြီးလေနာယောဂဖြစ်ပြီးတရားနာပိဋကတ်ရေယဟန္တာကြီးပဲမှန်လို့တရားနာပိဋကတ်လေနာယောဂဝင်လိုက်တော့လိမ့်နေတာပေါ့ဘိုက်နှိပ်ပြီးတော့ဒါပေမဲ့ခင်ဗျားတို့ကျွတ်တို့လို့အမယ်လေးအလိုလေးငိုပြီးတော့ညီးညူးနေမယ်တော့မဟုတ်ပါဘူးဝေဒနာကိုကျွတ်တို့လက္ခဏာတင်ပြီးသားဖြစ်ပါဝေဒနာဆိုတာအမှန်တော့ဖြစ်ပြီးရပြိတ္တဤသာကြီးဝေဒနာဆိုတာဖြစ်ပြီးမပြည့်ဘူးလားပြတ်တယ်နော်ညံလေးနဲ့ကြည့်ကြဤသာကြီးညံနေကခင်ဗျားတို့ထမင်းမစားဘူးလားကောင်းဘူးလားဘယ်တော့ရတော့အဲပြတ်တယ်ဗျပြတ်ပါတယ်ဝေဒနာဆိုတာညနေကထမင်းစားတုန်းကကောင်းတယ်အခုကောင်းသေးလားပြတ်တယ်ဗျမြင်အောင်ကြည့်နော်ပြတ်တယ်နော်ကိုင်းပြောရအောင်မန္တလေးချင်းကြိုက်တဲ့မြို့ဆိုတော့ကျုပ်ချီတော့တောင်ခုအဝတ်ပတ်ထားရပြောရအောင်ကိုင်းလက်မောင်းချင်းကလေးတောင်ကြိုက်ပြေးတာကြီးချင်းကြိုက်တော့မရဘူးလားရတော့မကုတ်ဘူးလားကုတ်တော့မပြောက်ဘူးလားဘာဖြစ်လို့ပြောက်ကဲကုတ်လို့ဟေးမနကုတ်လို့တယ်နော်ခင်ဗျားတို့ကချင်းပြီးကြိုက်လို့ရနေတဲ့ဝေဒနာလေးကုတ်လို့ပြက်တယ်ကုတ်လို့ပြက်တယ်ထင်ပေမဲ့လို့မဟုတ်ပါဘူးမကုတ်လဲပြောက်မှာပါပြောက်မှာပါဗျကဲဒီတစ်ခါချင်းကြိုက်ရင်လေဟောမရိုက်နဲ့အသာလေးကြည့်မျက်စိနဲ့အသာလေးကြည့်မလီနော်ကြိုက်တာ
ဘုံကြီးကမရိုက်နဲ့ပြောလို့ငါရိုက်ချင်းတက်တက်တက်တာပါကြီးနေမလီနောတက်တက်ရိုက်ချင်းမလီမရိုက်နဲ့ပါကြီးမဝခင်ကြိုက်တာပါဗျဘိုက်ပြေလာတော့လက်မောင်းမော့နေပါဦးမလားကျိုးနဲ့တုတ်ထားပြတ်အောင်ယုံနေပါဘူးဗျဝါလုံးအကြီးတော့တဲ့တဲ့တောင်မပြန်နိုင်ဘူးဟိုတိုက်ဒီတိုက်ဘိုက်ကလေးသွားတာကိုအေးသာကြီးချင်းအစားကြီးတော့ဘိုက်လေးတော့ဘယ်နဲ့ဖြစ်ဟိုတိုက်ဒီတိုက်အစာကြီးရင်ချင်းမပြောနဲ့အစာကြီးတဲ့လူများအစာလွန်ရင်ပိုက်ပြေလုံးအကြီးတော့ဟိုတိုက်ဒီတိုက်မလာတော့အမှုကြီးတရားနာပြေစားအစာများတော့တိုက်တိုက်တော့ချင်းပြန်သွားပြီးတဲ့နောက်လေတရားနာပြေစားလက်မောင်းလေးရားမကြမ်းရဘူးလားမကုတ်နဲ့တာသာကြီးမလီနော်ငါကုတ်ချင်းတာမကုတ်နဲ့ကြည့်နေစားရားဝေးစီမလီနော်ရတာဟဲ့ရတာငါကုတ်ချင်းတာဟဲ့မကုတ်နဲ့အသာသာကြည့်အဲ့ဒီချင်းကြိုက်လို့ရပြီးတော့ကြံရခဲ့တဲ့နေရာလေးပရိသတ်ကြီးမနဲ့ဖြင်တာထီအောင်ဆဲ့ရနိုင်ပါမလားပြည့်တယ်ဗျဝေဒနာဆိုတာဒီတိုင်းပဲဒါကြောင့်ရှင်အနုယုဒ္ဓကုလုံးမြတ်ကြီးကခမည်းတော်ကျွတ်တော်လို့မညှိညူပါဘူးဓမ္မတန်ဝေကညံကလေးနဲ့တင်းပြီးတော့ရှူပြီးသားဆိုတော့ဝေဒနာကျဉ်းသာခံခဲ့အမြင်နှိမ့်ဆက်တတ်တဲ့ဝေဒနာတန်ချက်သည်အနိစ္စဖြစ်ပြီးတော့ပြည့်သွားကြမှာပါတကား။အော်ညာနဲ့မြင်ပြီလား။မှန်လားပြိဿကြီး။အဲ့တော့ကိုရင်လေးကမကြည့်နိုင်ရှာဘူးပေါ့ဆရာလေးနာကတ်တော့အနန္တကတ်။ရှင်ရဘယ်လိုဖြစ်တာတုန်းကြ။ဟဲ့ကိုရင်ငါလေးနာရောကဖြစ်ပြီးကွ။ဘိုက်နာလို့ကွ။ဘိုက်နာလို့ကွ။ဟာဒါပြီရှင်မရတပြီတော့နှိပ်ပေးမယ်ဗျာကိုရင်နဲ့မင်းနှိပ်လို့မရဘူးတဲ့ဒါပြီရှင်မရရင်တော့ဘယ်ဆင်းမိဝဲတော့ဗျာအမေခုနှစ်နှစ်သားလေးဟိတတောင်လောက်တစ်ထွာလောက်ကလေးကချက်ချက်ချာချာလေးဟိကိုရင်နဲ့ငါပြောက်တာကတော့ဟိုအနောရတအိုင်ငါရေနဲ့ငါပြောက်တာကတော့ဟိုအနောရတအိုင်ငါရေကိုတောက်ရင်ပြောက်တယ်ကွနေရောက်မှဟပ်ဖဲနဲ့အယောင်တလျက်လျက်ထနေတဲ့အနောရတအိုင်ကရေကိုတောက်ရင်ပြောက်တော့ကွဟာဒီလိုရောက်တော့ခမယ်ဗျကိုရင်နဲ့မင်းခတ်လို့မရပါဘူးတဲ့ဘာဖြစ်လို့တော့ဗျဟဲ့အဲ့ဒီအနောရတအိုင်ဆိုတာကယူဇနာ90ကျဲတာကွမိုင်မဟုတ်ဘူးနော်တယူဇနာ73မိုင်နဲ့အိမ်ကြတိတိကျကျပြီးချင်းတွေ့ကြည့်ပေါ့ရန်ကုန်ဟိုဘက်ကျော်ပါတယ်ရေကန်ကြီးဟိုဘက်နှခမ်းဒီဘက်နှခမ်းရန်ကုန်ကံတော်ကြီးနဲ့တော့ kwa မှာပေါ့မိထီလာကံကြီးနဲ့လည်း kwa မှာပေါ့ဘာလို့လို့တပြီတော့ခတ်မရတာတုံးဗျာကိုရင်နဲ့မင်းခတ်လို့မရပါဘူးတဲ့အဲ့ဒီရေတွေကိုရေတစ်စက်မှမမြင်ရအောင်ဗမင်းကြီးနဲ့အုပ်ပြီးတော့အဲ့ဒီရေအိမ်ကိုအုပ်ချုပ်နေတဲ့စောင့်ရှောက်နေတဲ့နဂါးကြီးကပန်နဂါးကွယ်အဲ့ဒီနဂါးကြီးသိတ်တော်သာကြီးတာကိုရင်မင်းသွားလို့မဖြစ်ပါဘူး။အိုးရှင်မရတပီတော်သွားမယ်ဖျာ။တပီတော်နဂါးမကြောက်ဘူးဗျာ။နဂါးတပီတော်တီကောင်လောက်အောင်းမိတာဖျာ။ဟေးယဟန္တာကြီးနော်။ယဟန္တာကြီးနော်။နဂါးတပီတော်တီကောင်လောက်အောင်းမိတာဖျာ။အေးဒါဖြင့်ကောင်းပြီကိုရင်။ရော့ဟောဒီရေအိုးလေးယူ။ကျလို့ရဲ့ဆရာရှင်အနုယုတ်တာ။လေနာယောဂဖြစ်လို့ပြုတ်တာလေနာယောဂပြုတ်ဖို့အရေးရေကလေးတအိုးလောက်လှူပါငါအကြောင်းပြောပြသူသိတယ်ကွငါတော့နေကြကွငါနဲ့လဲဆရာတကာကွမှန်လားပါဗျာဒီတော့သွားမယ်ဗျာဒီတော့သွားမယ်ဖရနဲ့ရေအိုးလေးထမ်းပြီးတော့ဆရာကတော့ပြီးထွက်သွားရောတရားနာပြုတ်တတ်ရေကိုရင်လေးကောင်းငင်ကရေအိုးထမ်းပြီးပြန်ကြွလာလိုက်တာယူဇနာ90ရှိတဲ့ရေအိုင်ကြီးထဲမှာကျွတ်တူပန္နဂနဂါကြီးဘာလုံးနေတယ်လဲလို့ဆိုတော့မေတရားနာပြိတ္တ तू ကနဂမရီနဲ့ပုတ်တပင်လုံးနေတကောဗျပြိတ္တနဂါကြီးဘာလုံးအေးငါရန်ကုန်ကံတော်ကြီးမှန်ပြောတာဟေးနဂါပုတ်တပင်များရှိသလားလို့မြင်းမိကိုရင်လေးကအော်ကြည်စမ်းတက်ကြငါလာတာမမြင်ဘူးကမြင်းကျော်ထမြင်းမိကိုရင်လေးကမင်းတော့ကိုရင်လေးကငါလာတာပြိအောင်ဆိုပြီးတော့ခြေဘဝကတ်နေတဲ့ခြေမုံကလေးတွေခါချလိုက်
နဂါးမော့ကြည့်နဂါးမော့ကြည့်တော့မျက်စီတဲ့ခင်မုံတွေဝင်တာပေါ့ဝင်တော့နဂါးစိတ်ဆိုးပြီးရိတ်သိုက်ရင်ကြည်စမ်းတထောင်လောက်တထွာလောက်ကိုရင်ငှားလာပြီးတော့စော်ကားတွေ့ကြသေးတာပေါ့ဒီလက်ထဲရေအိုးနဲ့ရေလိုခြင်းလို့လားငါမပေးဘူးနဂါးနဂါးသိစိတ်ဆိုးသွားစိတ်ဆိုးရောပေါ့ဗျငကမတွေနဲ့ပြောနေတဲ့အချိန်ဒီအချိန်မျိုးစိတ်ဆိုးတာဘယ်အချိန်စိတ်ဆိုးတာနဲ့မှမတူဘူးနော်တကားတို့ဘယ်အချိန်စိတ်ဆိုးတာနဲ့မှမတူဘူးနော်ဒါကြောင့်ကျုံမန္တလေးဆွမ်းခံတဲ့တငယ်ချင်းတွေပြောရတယ်ကွာလို့ဆွမ်းခံအိမ်တွေများဝင်ရင်ချောင်းလေးပါလေးဆိုးဝင်ကြဟာပုထုဇဉ်တွေဆိုတော့မတော်တဆများငကားစိတ်ဆိုးတယ်လို့ဆိုးနေမှာဆိုးလို့ဒါဒီပြရတာပါတရားနာပြိဿ။ဒါကြောင့်တရားနာပြိဿရေကြည်အခုငကားသိစိတ်ဆိုးပါတယ်တရားနာပြိဿ။ပြိဿကြီးငကားကြီးစိတ်မဆိုးဘူးလား။ငါရေမပေးဘူးသူရေလိုချင်လို့လား။ပြိဿသေးတာပေါ့။တိုင်းကိုရင်လေးကအောက်ဆဲ။တခါတော့ပါလာကအားလုံးကိုရင်။အော်တခါနဲ့မာရီကျော်ရေကြီးမာမာပဲ။မမပါနဲ့တကားငါလာတဲ့အကြောင်းကလေဟောပိဆရာရှင်အနုယုတ်တာငါရဲ့ဆရာရှင်အနုယုတ်တာအခုခိမဝန္တာသင်္ကန်းကျောင်းမှာလေနာယောဂဖြစ်လို့အဲ့ဒီလေနာယောဂပျောက်ဖို့အရေးရေကလေးတအိုးလောက်လှူပါတကားတော့ရင်ဟောကိုရင်ရေလိုခြင်းလို့ကိုရင်ရေလိုခြင်းလို့လားဟုတ်တယ်တကားတော့ကိုရင်နဲ့ရေလိုခြင်းရင်တပြီးတော့လက်ညှို့ညွန်လိုက်မယ်ဒီမှာကြည့်သာဟောဒီအရှိစူးစူးကိုကြည့်လိုက်ရေတွေတသွင်သွင်းစီးပြီးတော့နေတဲ့ခင်ငါမြကြီးရှိလေရဲ့ကိုရင်ကိုရင်တို့ဆရာတော်ဝဲဒီမဲ့ချိုးလို့ချိုးတောက်လို့တောက်ဟောလူတလောက်ခတ်သွားတော့ကိုရင်ဧကနဂါရိုးရိုးပြောတာမှလားငော့လိုက်အနောရတအိမ်ကရေလိုခြင်းလို့လာတာခင်ငါမြင့်လက်ညှိုးထိုးပြတယ်ငကားငော့တာဗျလူမငော့တတ်တယ်မထင်နဲ့ငကားလည်းငော့အဲ့ဒီခင်ငါမြကြီးသွားခတ်ရှိတော့မဟုတ်ဘူးတကားတော့ရဲ့ငါကြီးရေလိုခြင်းတာအနောရတအိမ်ကရေကိုလိုခြင်းတာကိုရင်နဲ့ယူမယ်မကြံနဲ့တဲ့ဒီရေကတော့မရဘူးတဲ့ဟောကိုရင်ယူဖို့မပြောနဲ့လက်ဖြားလေးနဲ့တို့ကြည့်ကိုရင်ယူဖို့မပြောနဲ့လက်ဖြားလေးနဲ့တို့ကြည့်ငကားငကားရေတွေမမြင်ရအောင်ပပင်းနဲ့အုပ်ထားမဟုတ်ဘူးတကားတော့ရရရင်ယူရဟောလက်ဖြားလေးနဲ့ရင်တို့ကြည့်လို့ကိုရင်ပြောနေမဟုတ်ဘူးတကယ်ရရင်ယူရမှန်တော့ကိုရင်လေးကဝီနီးလို့ယူမလို့နော်တော့မတရားသဖြင့်လှုပ်ယူသွားတဲ့ဖြစ်မှဆိုလို့တက်တည်လဲလိုချင်သေးတယ်ကိုရင်ကမဟုတ်ဘူးတကယ်ဆိုရရရင်ယူရယူကိုရင်လက်ဖြားလေးနဲ့တို့ကြည့်လို့ပြောမှရရင်ယူရမလားလို့ကဲဒါဖြင့်ကောင်းပြီဆိုပြီးတော့ကိုရင်လေးကတရားနာပြေးတတ်ရင်နတ်ပြေတဲ့နတ်တီတက်ပြီးတော့တရားနာပိဿဟောနတ်တီကိုကျွတ်တူနတ်တီထူဖို့ရအတွက်သွားပြီးတော့ဖိတ်ကြလိုက်တမန္တဆက်ကဝါလေသူအတ္တရာဂိသန္တုဒေဝတာတမန္တထေဝချင်းမဆက်ကဝါလေသူယူဇနာတတောင်းနိုင်ဝတ္တန္တနေကြဦးသောဒေဝတာနတ်မြတ်အပေါင်းနာအကောင်းတို့အတ္တရာကိုရင်ကလေးသူမနာနဲ့နဂမ်းမင်းပန္နကတို့ရေအပြည့်ဆိုင်လူကြတဲ့ဟောဟောအနောရတအိုင်ဌာနသောအခေဆုံးသူလာလှဲကြရှုလှဲကြတက်ပေအရာ၌တီးလှဲကြပါကုန်တော်မေနတ်တွေခေါ်ပြီးတော့တရားနာပိဿတက်ပေထူလိုက်အဲဒီတော့နတ်တွေကစဉ်းစားတာပေါ့ဟာတကားရောပန္နကနဲ့သူနဲ့ရေအပြည့်ဆိုင်လူမတဲ့ကြည်သံတရားနာပိဿနတ်တွေကစဉ်းစားကိုရင်လေးကနတ်ပြည်တက်နိုင်တဲ့ယဟန္တာငကားကတရိษာငကားမင်းကြီးဒီတော့ွယ်တော့ဖြင့်ခဲလေးသမျှသဲရေကြတော့မှာပဲသွားကြစို့တို့သွားကြည့်ကြစို့ရေလူတဲ့နေရာရေအိမ်ကြီးတရားနာပရိသတ်ရေဒီမဲ့ကမ်းပြူမတတ်နတ်တွေနေဦးရောက်လာကြ
ရေလူတော့မဲကိုရေလေးဘာလူတော့မှာတို့တရားနာပြိတ္တတို့ရန်ကုန်ကျိုးပြူပိုက်ကြီးကျိုးသလိုများလားတော့မသိဘူးပေါ့ရေကိစ္စရေကိစ္စကိုရင်ကလေးကလည်းတရားနာပြိတ္တကောင်းမင်ကနေပြီးတော့မြန်မာမင်းကြီးရောက်ဖန်ဆင်းမြန်မာမင်းကြီးရောက်ရိုးရိုးဖန်ဆင်းတာမဟုတ်ဘူးနဲတဲ့မြန်မာကြီးမဟုတ်ဘူးရည်ဒီကိုမမြင်ရအောင်ဖုံးအုပ်ထားတဲ့ယူဇနာ90ကိုပြည့်အောင်ပုတ်တဲ့နဂါရဲ့ပပင်းနဲ့ကိုရည်လေးကသူ့ခြေဘဝတသားတည်းအောင်ဖန်ဆင်းလိုက်။ဂျမားကြီးမှန်းကြည့်စမ်းပါဗျာ။ဂျမားကြီးရောက်ဖန်ဆင်းရေအိုးထမ်းပြီးတော့ကိုရည်လေးဆင်းလာ။ကိုရည်လေးဆင်းလာတဲ့ဂျမားကြီးအသွင်လဲနတ်တွေမြင်လိုက်ရော။ဟာဟေးဟေးဟေးဂျမားကြီးအမဲနတ်တွေကိုအကုန်လုံးလှုပ်လို့ရမှာဖြစ်သွား။ဟာမြမကြီးဟာမြမကြီးဟာနဲ့မြမကြီးဟာဆိုပြီးနတ်တွေကြည့်နေဆုံးမြုံးမနဲ့ကိုရင်လေးကရေအိုးကလေးနဲ့ဆင်းလာပြီးတော့နဂါးမင်းကြီးပဏဂရဲ့ပပင်းတခါတည်းဖနှောက်နဲ့ဆောက်နင်းလိုက်နဂါးမင်းကြီးကော့တက်သွားအာဆိုပြီးတော့တခါတည်းအာကော့တက်သွားနဂါးမင်းကြီးကော့တက်ရွတ်တို့မီးလောင်ပေါက်သေးအလဲကောင်ကနေပြီးတော့ရေထဲမြုပ်ပြီးတော့ပပင်းအောက်ဆင်းခတ်ဘူးဗျအောက်ဖြင်းမခတ်ဘူးဗျအပေါ်ထောင်ပန်းလာတဲ့ရေရီအိုးကလေးနဲ့အသာခံယူပြီးတော့တကားတော့ပဏကငါအရင်လူယူတယ်လို့တော်ကြဘယုံဒုက္ခမပြောလိုက်ပါနဲ့တင်းကရရင်ယူဆိုလို့ငါရတဲ့နီးနဲ့ယူလိုက်ပြီးငါတက်သေးကတော့အဲ့ဒီနတ်တွေရှိလေရဲ့ငါဆရာလေနာပြောက်ဖို့အေးပြေးပြီတကားရေငါပြေးဖို့ကိုင်းကိုင်းလေးကပြေးဤတခါပိုးစိတ်ဆိုးနဂမရိအလဲကောင်အရှက်ခွဲလိုက်တော့ပိုးစိတ်ဆိုးတာပေါ့အဲဒါကြောင့်ငန်းကြီးများနှမများမှတ်သွားကြဒီမဲ့ဟောအမေ့ရှိများအဖေကိုပြန်မဟောကြသူတို့အထင်ကြီးနေတာတွေရဲ့ရှိများပိုးစိတ်ဆိုးတဲ့ကဲအခုကြည်စမ်းတရားနာပြိတ္တကိုရင်လေးကရေအိုးနဲ့ပြေးနဂါကနောက်ကလိုက်တွေ့ကြသေးတာပေါ့တကြောင်လောက်တစ်ထွာလောက်ကငါနတ်ပြိတ္တအလဲကောင်အရှက်ခွဲဟေးတွေ့ကြသေးတာပေါ့နမ်းများတွေ့လိုက်လို့ကတော့ကိုရင်ချီနဲ့ချောင်းကိုင်းပြီးစက်ကြဝလာတိုင်းကြီးနဲ့ရိုက်လိုက်မှာပေါ့ဒေါသကြီးစွာနဲ့နောက်ကလိုက်ကိုရင်ကရှေ့ကပြေးပေးကကြီးကြောက်လို့ပြေးတယ်တော့မထင်နဲ့နော်လေနာပြောင်းစေခြင်းလို့ပြေးတာနဂါတီကောင်တော့အောင်းမေ့ကလေးကကိုရင်ပဲကြောက်လိုက်ကဲရှင်အလူရုတ်တာထန်လဲရောက်ရောရှင်မယားရှင်မယားလေနာမြန်မြန်ပြောင်းအောင်ဖုံးပေးတော်မူပါဗျာတောက်တော်မူပါဗျာဒီအိုးလေးကလိုက်ရေအိုးလေးကတ်လို့တောက်မလို့လဲဆံပြင်ရောငကားနောက်ကရောက်ရှင်မကမောက်ပါနဲ့အေးသာဒီတော်သာဒီရောင်းနဲ့လှူလိုက်တဲ့ရေမဟုတ်ပါဘူးဗျမတရားသဖြင့်အချက်ခွဲပြီးတော့ယူသွားတဲ့ရေပါဗျမောက်ဖုံးပေးပါဗျာဖုံးပေးပါဗျာ तू ကရအောင်ယူဆိုလို့တက်သေးတယ်နဲ့တကွာ तू ဒီလိုပြောမှဆိုလို့နတ်တွေတက်သေးခေါ်ပြီးတော့တပြီတော့ယူခဲ့ပါဗျာရရင်ယူဆိုလို့ယူခဲ့တဲ့ရေမဟုတ်လို့ဖုံးပေးတော်မူပါဗျာ။နဂါးကလည်းပဲအရှင်မင်းမဖုံးပေးပါနဲ့။မတရားလုပ်ယူသွားတဲ့ရေပါဗျာ။ဟေး။အော်ငါတပည့်ကိုရင်လေးကယဟန်တာ။နဂါးကတရိษ္ဆာမမှန်တာပြောရင်တရိษ္ဆာကသာမမှန်တာပြောတော့မပေါ့။ယဟန်တာကြီးကမမှန်တာပဲပြောလိမ့်။ဂိုင်းတရားနာပိဋကရေအိုးတဲ့ကရေရှင်အနုယုဒ္ဓကိုတော်မြတ်ကြီးတောက်လိုက်တော့ဟောလက်ငင်းလေနာယောကပျောက်ပါဗျာရှင်မယာတတိတော်မကျင်းနာဘူးဗျာဒီတော်မကျင်းနာဘူးဗျာအရှင်ဖျားတတိတတိတော်နတ်ပိဋကအောင်လေကောင်အရှက်ခွဲပြီးတော့မတရားလုပ်သွားတဲ့ကိစ္စတတိတော်လေအရှင်မယာတတိဟောဒီတော်လောက်တစ်ခါလောက်ကိုရင်လေชีนะชองกั๋นปิรอสัจจวะลาตะไรนี้เนี่ยย้ายไล่ชินเนาะพะยาอีเปียสัจจวะลาตะไรนี้เนี่ยสัจจวะลาตะไรนี้เนี่ยย้ายไล่ชินเนี่ยพะยาเอ๊ะแกนี่บาเนี่ยย้ายมาเลยโหไอ้สัจจวะลาตะไรนี้เนี่ยရိုက်လိုက်ချင်တယ်ဆိုတော့ဟိုကပြောတယ်ပါတဲ့မင်းနိုင်လဲမနိုင်ပဲနဲ့နောက်မဆုံးဘူးဒီပြီးတော့စက်ကြဝလာတရင်းကြီးနဲ့ရိုက်လိုက်ချင်တော့ဖခင်မ
မနိုင်မှန်းသိရသားနဲ့တကားတဲ့မင်းဝန်လေးသကွာတဲ့နိုင်လဲမနိုင်မင်းကိုရင်လေးအကြောင်းလဲမင်းသိသားနဲ့မင်းမှားတယ်တဲ့ကိုရင်ကလေးငယ်ပေမဲ့လို့အသောကုန်ခန်းတဲ့ယဟန္တာကြီးမင်းသိရသားနဲ့တကားတော့မင်းပြောတဲ့မင်းပြောတဲ့ကာလုံးဝစီလာပါပြီတကားတော့မင်းမှားတယ်ကွသာသနာတော်ကြီးမင်းသာသနာတော်ကြီးမင်းစော်ကားပြီးကိုရင်လေးမင်းကတော်လိုက်အဲ့ဒီကြတော့မှနဂါတရားနာဘိက္ခကိုရင်လေးကတော်တယ်ဗျာကတော်ပြီးနဂါပြန်သွားနောက်ရေအလိုရှိရှင်မရကြွမလာပါနဲ့တပီးတော့မှားလိုက်ပါဗျာနဂါပြန်သွားတိုင်းကိုရင်လေးနဲ့ရှင်ရုပ်တာဘုရားထံကြွကြဘုရားထံကြွလို့ဘုရားထံရောက်တော့ကောင်းငင်ကနေအောက်ဆင်းပြီးကြွကြတော့ပုထုဇဉ်ယဟန်းနေရခုနှစ်နှစ်သားကိုရင်တရောင်လောက်တထွာလောက်လေးမြင်လိုက်တော့ဟာဟဲ့မောရိသတော်လေးမဟာမင်းကြီးသံဖွေမင်းနဲ့ခွဲလိုက်လာတာနိုးဘူးလေးပါသေးလားနိုးစားဘူးလားကွာကိုရင်လေးကရုံပုတ်လက်မောင်းဆွဲရန်ကောက်ပွေနဲ့ကိုတော်ဒီလောက်ကုန်ပြီပုထုဇဉ်အကန်းနေကိုရင်လေးအဲ့ဒါလို့လောက်ကုန်တော့ဖျားကူတော်များရင်မတယ်ဗျာအော်ကြည်သာအကန်းကြီးအကန်းကြီးအန္တပုထုဇဉ်နေပါမမသိကြပါလားယဟန္တာကြီးမှမသိဘဲနဲ့ခုနှစ်နှစ်သားလေးပွေ့လို့ပွေ့ချီလို့ချီကြုံပွေ့လို့ပွေ့တက္ကူတော်မြတ်ကပုထုဇဉ်နေတဏှာလုံးလို့ယင်မတော်မူမိသည်ယင်မရုံမကဘူးဗျာဒီကိစ္စကြီးဘုရားကိုယ်တော်မြတ်ကသိစေခြင်းတော့ယဟန္တာကြီးလို့တော့ဘုရားထုတ်မပြောပါအဲ့ခြေသားများယဟန္တာကြီးမင်းတို့ဒီလိုမလုံးကြနဲ့ဆိုရင်ပြုံးကနေဆိုတော့ခုနှစ်နှစ်သားယဟန္တာပြောလိုက်တော့ပုထုရှင်ဆိုတာအဖြစ်အမြင်အဖြစ်ဟုံးမဟုတ်ပါမလားကွာဒီပါဒီဖြစ်ချင်းဖြစ်မှာကိုဗျတော့ခက်တယ်တော့ပြိဿပုထုရှင်စိတ်ဆိုဒါကြောင့်ဘုရားကိုယ်တော်မြတ်ကယဟန္တာကြီးလို့ပြောတော်မူရဲ့လားပြိဿပြောပါဘူးဗျလက်တွေ့ဗျဘယ်လိုလက်တွေ့ပြမလဲလို့ဆိုတော့ကြည်တရားနာပြိဿဟဲ့ဤတော်အနန္ဒာငါဖယားအနောရတအိုင်ငါရေနဲ့ခြေဆေးတော်မူခြင်းနဲ့ဒီကကြီးဘယ်အိုင်ငါရေနဲ့ခြေဆေးမတဲ့လာပြန်ပြီပြုရေကိစ္စဒီတော့ရှင်အနန္ဒာကလည်းဖယားအလိုကြတိတော်မူသဖြင့်ကိုရင်900တရားနာပြုစားကိုရင်ကလေးအပန်း900တန်ခမ်းလိုက်ကိုရင်အကြီးဆုံးလေးကနေပြီးတော့မေးကိုရင်ဖယားမေအနောရတအိုင်ငါကြီးခတ်နိုင်မလားကွယ်ဘယ်နာမတော့ဗျာအေးတော်မင်းတော့ဘယ်နာမတော့ဗျာနောက်တစ်ပါးဆက်မေကိုရင်မင်းအနောရတအိုင်ငါကြီးခတ်နိုင်မလားကွယ်သိဘူးဗျာအေးမင်းတာနေနောက်တစ်ပါးဆက်မေကိုရင်မင်းရောဟေ့ကြားတော့ကြားဘူးဗျာအေးနောက်တစ်ပါးဆက်မေခေါင်းရမ်းနောက်တစ်ပါးဆက်မေမသိဘူးနောက်တစ်ပါးဆက်မေကြားဘူးနဲ့ဒီလိုနဲ့မေးမေးသွားလိုက်တာခေါင်းရမ်းတဲ့ကိုတော်ကြီးကယမ်းပရိသတ်ကြီးကိုရင်900ထဲမှာခတ်နိုင်တဲ့ယဟန္တာကြီးတွေမပါဘူးလားမလုံနဲ့ကိုရင်ယဟန္တာကြီးတွေပါပေမဲ့လို့တို့အလိုရှိတာမဟုတ်ဘူးတဲ့ဗျဟိုအောက်ပိတ်ဆုံးကအငယ်ဆုံးဖြစ်တဲ့ကိုရင်သူမနာကလေးအလိုရှိတာကိုရင်သူမနာလေးဂဒုံပုတ်လို့သူ့လွတ်ချင်တဲ့ရည်ရွယ်ချက်တိလို့ယဟန္တာကိုရင်ကြီးတွေကခေါင်းရမ်းတော်မူကြသည်ယမ်းမူလားပရိသတ်ကြီးအဲ့ဒီလိုခေါင်းရမ်းတော်တရားနာပရိသတ်ရေရှောက်ပြီးတော့မေးသွားလိုက်တာ499ပါးရဲ့အောက်ကိုရင်သူမနာအလှည့်ရောက်ကိုရင်ဖယားမင်းအနောရတအိုင်ကရေကိုခတ်နိုင်မလားကွတပည့်တော်ခိုင်းသလားဖယားဟောမင်းဟိုဘက်ဘယ်သူရှိတော့တာမှမဟုတ်ဖဲနဲ့ဘာလို့ပါတပည့်တော်ခိုင်းရင်တပည့်တော်ခတ်မယ်ဖယားเออๆตั๊กขัจฉีกั่วพระกุรุณะฉีซี้ดอมูจีนเน่กั่วขัจฉีกั่วဆိုတော့တရားနာပရိသတ်ကိုရင်ကလေးဝိသခာเจ้าအမကြီးလှူတဲ့ရွှေကိုအပြားခတ်ထားတဲ့ရွှေအိုးကြီးဆွဲထုတ်ရွှေအိုးကလည်းသေးသေးပဲပြုခင်ဗျားတို့အခုခတ်တဲ့ရေအိုးအလုံး60လောက်ဝင်အဲယဟန္တာကြီးမဟုတ်တာပေါ့ဗျာခင်ဗျားတို့အခုခတ်တဲ့ရေအိုးအလုံး60ဝင်တဲ့ရွှေအိုးဆိုကြတဲ့ကစဉ်းစားကြည့်ပေါ့ตามเนี่ยปุถุชนกุญญ์เลซูโอปิดาเนี่ยเปลี่ยนหนอมูหนอยะหันนาจีโซรอไอ้ชวยโอจีซั่วถั่วละเล็งๆเล็งๆเนี่ยโอกาจีตูกะเท
ဒါပေမဲ့လို့ရေဦးကြီးမတဲ့ပြီးပခုံးမော်တင်ခုံးမော်တင်ပြီးကောင်းကင်ပြန်တက်လိုက်တော့ခွန်င်းကတော့ကလက်မောင်းဆွဲရည်ကရုံကွတ်တဲ့ကိုတော်ရည်ကိုယ်ချီတဲ့ကိုတော်ရည်ကိုရင်လေးရွှေဦးကြီးနဲ့ကောင်းကင်ပြန်လာလဲမြင်လိုက်ရောဟာဟေးမင်းမင်းမင်းလေးဟာလာလီဟာဘာပြောကောင်းမလဲပရိသတ်ကိုတော်ရည်မြေကြီးနဲ့မျက်နှာနဲ့အပ်ပြီးအကုန်လုံးပြားရဖို့ကိုဟေးဟေးပါပြီငါလည်းမောင်းဆွဲရနိုင်ရဟန္တာကြီးဟောဒီငါကလည်းပွေရန်လိုက်ပြီခေငါကကထုံးပွေလိုက်ပြီအကုဒုက္ခရောက်ကုန်ရောအဲ့ဒီတွင်ကိုရင်ကလေးရွှေအိုးကြီးနဲ့အနောဒတအိုင်ကြွသွားလိုက်တာဒီတစ်ခါတော့ကိုရင်ကလေးကြွအလာတရားနာပြေသာငကားဖင်တုံမီမျိုးပြေသာကြီးကိုရင်ကလေးကြွအလာငကားဖင်တုံမီမျိုးဒီခါတော့ဟာဘာဖြစ်ရော်လေးကြွလာပါလားတော်တော်ကတတိတော့ပေးထားတာကိုရင်ကလေးကြွလာတယ်ဆိုပြီးတော့ငတ်ဖြစ်ရော်လေးကြွလာတယ်ဆိုပြီးတရားနာပြိဿကြီးနဂါးကြီးအပြည့်လောလာဟာရှင်မရအရှင်မရနဲ့ဗျာတတိတော့မှားလိုက်ရောကိုဘယ်နဲ့ကိုတော်တိုင်ကြွလာတာတော့ဗျပြေဖရာကြီးအိုးတပီတော်ခတ်ဖို့မယ်ဖရာနဂါးကရေအိုးကြီးယူပြီးတော့အနောဒတအိုင်ကရေခတ်ကိုရင်ကလေးကရှင်မတပီတော်လိုက်ဖို့မယ်လေနေနေပဲစီတကားတော့မင်းအလုံးမဟုတ်ဘူးဒါငါကိစ္စနေပဲစီတကားတော့မင်းအလုံးမဟုတ်ဘူးငါကိစ္စဆိုပြီးတော့မင်းအေးအေးကနေရစ်တော့ကိုရင်ကလေးကရွှေအိုးကြီးထမ်းပြီးတော့ကောင်းငင်ကကြွလာပါပြီကျွမ်းလာတော့ရွှေအိုးကြီးထမ်းပြီးတော့ကြွလာဖျားကူတော်မြတ်ကလေဒီမဲ့ရွှေလက်မောင်းတော်ကဆန်တန်းလို့လက်ညှိုးညှုံးပြလို့ယဟန်နေခေါ်တော်မူတဲ့တရားနာပြိဿာခေါ်ပြီးတော့ယောဟဝေတဟရောဝိခုယုဇတိဗုဒ္ဓသာသနေသောမံလောကံပဝတိတိအဘာမုတ်တော်ဟောဝါစန္ဒီမာလို့ဖျားကူတော်မြတ်ကဘေခဝေခြေသားယဟန်တို့အေးဟိလာရကုန်တော့ပတ္တထဟေးဟောကောင်းငင်ကကြွလာတာဘာလုံးဟဲ့ကြည်လိုက်ကြစမ်းတဟရောအသက်ရွယ်လုံလုံနေတော့သူမနာဟုနာမထုတ်လာသမုတ်အသောယောဘိက္ခုအကျင့်ယဟန်တော်ကလေးစီဗုဒ္ဓသာသနာငါဖယသာသနာတော်၌ယုံစတိနိညာရှင်တွဲငါဖယအဆုံးအမတော်တွေကိုအမြဲမိဝဲဝဲနေလေတော့သတည်သောဘိက္ခုထိုယဟန်တော်ကလေးသည်အဘတိန်တိုင်းမှာမုတ်တော်လွတ်သောစန္ဒီမှာဤဝအယဝင်းဝင်းရွှေလမင်းကြီးကဲ့သို့ဤမှာလောကဤလောကကြီးကိုဣမံလောကသတ္တလောကသိခါရလောကဩကသလောကလို့ဆိုတဲ့ဟောဒီလောကကြီးကိုပပသေတိထွန်းလင်းတောက်ပါရပြတော်မူရှာပေပြီ။ဘာဝသေတိကိုရင်ကလေးရဲ့သင်္ကန်းရောင်ကလည်းတဝင်းဝင်းဝိပါခကျုံအမကြီးရဲ့ရွှေအိုးကလည်းတလင်းလင်းနဲ့ဟေးဟောဟုမြတ်မာမင်းကြီးပမာထွဲကြွ၍လာတော်မူရှာလေတရီနတ်တရားပြမကကိုရင်လေးတွေကိုရှ िख ိုးရမယ်ဗျ။ဒါကြောင့်သာသနာ့ရဲ့အညွန့်အညောင့်သာသနာတော်ကြီးတရဏဂုံတည်သွားရင်ဘလောက်ထိအောင်ပေါက်ရောက်တဲ့ဆိုတာသိကြစေခြင်းလို့အခုခုနှစ်နှစ်သားကိုရင်ကလေးနဲ့နဂါနဲ့စစ်ထိုးရုံနဲ့မကဖယားကူတော်မြတ်ရဲ့ခြေဆီးတော်မူနိုင်အောင်ကောင်းကင်ပြန်တက်ပြီးတော့ရေခတ်ပြလိုက်တော့မှပုထုဇဉ်ယဟန်နေမစော်ကားရဲကြတဲ့ချာတိတ်နဲ့ဓမ္မရိတ်လို့အမိပေးထားတဲ့ဇလန်းကြီးယခုဒီကနေ့ညနေထီတန်းပါပြီ။ဗျာ။ဒေဂါကြီးနေထီတန်းသွားပါလား။ဟောဟော။အေးအေးတန်းတော့တာနော်။ဘေးဂါကြီးပြန်လာတော့မှနေထီတန်းသွားပါလား။အေးတရားနာပြိဿမေတ္တာပို့အောင်ဆိုကြစမ်း။တကဘာလုံးမှမြတ်တတ္တာ။ချမ်းသာကိုစိတ်မြဲပါစေ။ကြံသေးလားတကဘာလို့ဘလူခြံထားသေးလို့မတွေ့တဲ့လူတွေရောမိအေးလို့လား
်ပို့ကြနော်မိအေးလို့မလုပ်လိုက်နဲ့မိအေးမြစ်တာပို့တာ30ပုံချမ်းသာကြပါစေမောင်တို့ကြီးအလုံးမောင်တို့ကြီးသူနဲ့မတည့်ဘူးဗျခင်ဗျားတို့လည်းမတည့်တဲ့လူချမ်းသာမှဆိုးလို့ gain ခင်ဗျားတို့ပို့လိုက်မယ်အားလုံးကိုရလင်းညာကြွားအောင်လာကြတဲ့တရားနာပရိသတ်ကြီးချမ်းသာကြပါစေကျုပ်တားရန်ကြီးရန်ရွှေရှိတယ်သာတို့ကြုတ်ကြတို့နဲ့တို့နဲ့အားလုံးကိုယနေ့ညကြွားအောင်လာကြတယ်တရားနာပရိသတ်ကြီးချမ်းသာကြပါစေ။ဟာတချို့ကလိမ်မျိုးတွေဘယ်နဲ့အားလုံးနေတာတို့မလုံးနဲ့ဘုန်းကြီးကပို့နေတာဘုန်းကြီးပြန်ပို့ဘုန်းကြီးပို့တဲ့မေတ္တာကပိုက်ထဲထည့်ပြီးဘုန်းကြီးပြစ်မထားခင်နဲ့အားလုံးကိုယနေ့ညကြွားအောင်လာကြတယ်တရားနာပရိသတ်ကြီးကျမ်းမာကြပါစေ။အားလုံးကိုယနေ့ညကြွားအောင်လာကြတယ်တရားနာပရိသတ်ကြီးဟုတ်သမ ्या ပြောသမ ्या တရားတွေကမလိုချင်တာထားပြခဲ့လိုချင်တာယူသွားပြီးတော့မှတ်သမိသမ ्या နောင်ရဲ့နောင်လာနောင်နှစ်ကျင်းကြံကြိုးကိုအထုတ်ရနိုင်ကြပါစေ။ကျုပ်ကဘယ်နဲ့ပြောမလို့ကျုပ်ကပြောတော့ပြောမလို့ညာတော့ညာသွားလို့မပြောတတ်ဘူး။ကျုပ်မဟာမြတ်မုဏိဘုရားကြီးမြောင်းဖို့ဟောတော့ငါတက္ကမတွေကပါတယ်ဗျ။ဘာမှမပြောတတ်တဲ့နောက်ဆုံးအာရုနဲ့ဖန်တုတ်တဲ့ကြုံနဲ့ကိုရွတ်မကြံတော့အောက်သက်သက်ခံလိုက်ရတချို့ဓမ္မတွေကြတော့နောက်ကဟာမပြောတတ်တော့အလဲကောင်ဖြတ်ထားတယ်ဆရာတော်ဘုရားကြီးလဲအဲကျုပ်ကလည်းမတက်ရဟောတာလဲရမယ်အတိုင်းဆရာတော်ဘုရားကြီးလဲသူ့လက်ခိုင်အရှင်ဘုရားလဲကြင့်ကြံနိုင်အောင်ဆုံးမနိုင်ပါစေဆိုရင်တရားနာပိဋကတစ်ချက်ခုအကုန်ပြတ်ပါဗျာကဲဒီတော့တရားနာပိသမဆိုးမငူမအောမဟစ်ဖဲနဲ့တန်တန်ရှင်းရှင်းလေးနားနိုင်အောင်ဟောလာခဲ့တဲ့ဇလန်နိဋ္ဌိတံမေတ္တာတွေလည်းပို့လို့စုံလင်မိမှုအိမ်ပြန်ပို့ကြပါစို့အတ္တကိဟေပြောသည်များဟောသည်များတွေကသဘောမကြပေအပြစ်တွေ့ခဲ့လျင်ရှင်ရင်နဲ့ဘုံမုံစိတ်တွေပြစ်ပြီးအသီးသီးတော်မူမိတို့အိန္ဒိယဌာနသို့ဤဝတ္တန်တုသီခံရသည်ပြန်ကြပြီတော့ဤဝတ္တန်တုမေတ္တာရေပခါဖြောင်းလိုက်မယ်ပြဗရတွေဝေးရသမျက်စီရောခြေတရဆွေကလျှမ်းမိကိုစိတ်နှဖျားချမ်းသာစွာဖြင့်မှန်စွာမနေပြန်ပါလေတော့ပြန်ကြစေကုန်သတည်း